Pardon, benim zaten kema veya ben şimdi veya şey namorada da doğum denir sobiro şey ko uzun umyom şey krop çabası. Namo tada Bhagavato Arahato Namo tada Bhagavato Arahato Namo Tathā Bhagavato Arahato Sammādambuddhaya. ဒီနေ့ဒီနေ့တန်မြာအာနောမင်္ဂလာပါဒီနေ့ထောက်23ဦးနဲ့17လပိုင်း၄ရက်စနေနေ့ဝီဒိုဒီမေဇူဒီယာဆင်ဆောင်းဆိုင်နာတရားနှစ်သမာဓိနေတေတာစတုဒါတုဘာဝတံဘာဝနာပွားများပုံဘုရားကနေပြီးတော့တမထသမာဓိကိုထူထောင်တဲ့နေရာမှာ ကမ္မထံကို၄၀တိတိပေါ်ချခဲ့ပါတယ်အဲ့ဒီ၄၀ထဲမှာတဖြည်းဖြည်းတဖြည်းဖြည်းနဲ့ပြောလာတာဟုစတုဒါတုဝါဝဋ္ဌံရောက်လာတယ်စတုကလေဓာတုကဓာတ်ဝါဝဋ္ဌံဆိုတာပိုင်းခြားဆုံးဖြတ်တာကိုပြောတာပထဝီအဘောတေဇောဝါယောဆိုတဲ့ဇာတိဓာတ်၄ပါးနဲ့ပတ်သက်ပြီးခွဲခြမ်းစိတ်ဖြာတတ်တဲ့ဉာဏ်မျိုးကိုစတုဒါတုဝါဝဋ္ဌံလိုကသုံးတယ်ဒါကြောင့်မို့ဝါဝဋ္ဌံပြီးဖို့နဲ့ ဓာတုရဲ့သဘောလက္ခဏာအတိတ်ကိုမှတ်သားခြင်းအစွမ်းဖြင့်ဖြစ်လာတဲ့ပိုင်းခြားဆုံးဖြတ်ကြောင့်ဉာဏ်ကိုဝါဝဋ္ဌံလို့ခေါ်ပါတယ်တဲ့။ပေါင်းမယ်စတုဓာတုဝါဝဋ္ဌံပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်၄ပါးကိုခန့်မှန်းခြင်းစတဲ့သဘောလက္ခဏာအတိတ်နဲ့ပိုင်းခြားဆုံးဖြတ်ကြောင့်ဉာဏ်ကိုစတုဓာတုဝါဝဋ္ဌံလို့ခေါ်ပါတယ်တဲ့။ ဒါနဲ့ပတ်သက်ပြီးဆိုလို့နည်းနည်းလေးအကျဉ်းချက်ပြီးနားလည်မယ်ဆိုရင်ပေါ့နော်ပထဝီတည့်ရဲ့သဘောကိုမာကျန်လေးယောချောပေါ်တဲ့တဘာဝအဘောဓာရဲ့ယိုစီပွဲစီတတ်တဲ့တဘာဝတေဇောဓာရဲ့ဘူတဲ့သဘောဣတဲ့သဘောရှိတဲ့တဘာဝ ပြီးတော့ဝါယောတရဲ့ထောက်ဒေတာတွန်းကန်တာရှိတဲ့တဘာဝကိုဒါပထဝီရဲ့တဘာဝဒါကအာဘောဒါကဒေဇောဒါကဝါယောပါလာလို့ဉာဏ်နဲ့အဆုံးဖြတ်ပြီးတိဒါကိုစတုဒါတုဝါဝဋ္ဌံဒါနဲ့ပတ်သက်ပြီးဒီလိုဘာထုမှလဲလို့ပြီးရင်ပေါ့နော်ဘုဖက်မှာတရားသုံးမှာတို့ပြောထားတာရှိပါတယ် တရားတော်ရဲ့တဘာဝကိုသိသိကြကြရှင်းပြထားတာရှိတာပေါ့เนาะအခုကတော့နာမည်ကွယ်လေးတွေသူပြပြမယ်ပရိယနာမည်များတဲ့စတုဒါဝဝဋ္ဌံကမ္မထံကိုဓာတွေကိုနှုံးသိရှုမှတ်တဲ့ကမ္မထံဖြစ်တဲ့အတွက်ဓာတုမနတိကာရလို့လည်းခေါ်သလိုဓာကမ္မထံဖြစ်တဲ့အတွက်ဓာတုကမ္မထံလို့လည်းခေါ်ပါသေးတယ်တဲ့ဒါဆိုစတုဒါဝဝဋ္ဌံတို့ခေါ်ဓာတုမနတိကာရလို့ပြောပြောဓာတုကမ္မထံဓာကမ္မထံလို့ခေါ်ခေါ်အားလုံးဟာအတူတူပဲပေါ့နော်ဒေသနာနှစ်မျိုးစတုတ္တရဝေါထာကမ္မထံကိုဟောကြားတဲ့နေရာမှာသင်္ခေပအကျဉ်းဒေသနာနဲ့ဝိထာရအကျဉ်းဒေသနာဆိုပြီးတော့နှစ်မျိုးဟောတာရှိပါတယ်တဲ့မှန်ပါတယ်အခါကျရင်ဘုရားကတရားကိုသုံးမျိုးတောင်ဟောတာရှိသေးတယ်သင်္ခေပဝိထာရနာတိသင်္ခေပနာတိဝိထာရ
ဥပမာပဋ္ဌာန်းဒေသနာတော်လို့ပေါ့နော်သမောအဘိဓမ္မာဒေသနာတော်လို့ပေါ့ဒါဆိုဗျာရှင်ဟာခုနဝါမြောက်တာဝန်ဒေသမှာအဘိဓမ္မာဒေသနာတော်ကိုအကြအပြေဟောတယ်နတ်တွေကလည်းညံကောင်းတယ်ပြီးတော့ထိုင်နေနဲ့နာနိုင်နဲ့စွန့်ရင်လည်းရှိတယ်ဒါကြောင့်မို့ဗျာကဝိထာရအကြေဟောတယ်ကျဆောဗျာရှင်ဟာတာဝန်ဒေသမှာတရားဟောနေတဲ့အချိန်မှာပဲသူကကြတာကိုဗျသူပြေကိုဆင်းတော့ကျုံကိုဆုံးကကြွားပြီးတော့အနုတ္တအင်ကိုလာအဲ့အနုတ္တအင်မှာရှင်သာရိပုတ္တရာနဲ့တွေ့ရှင်သာရိပုတ္တရာကိုဟောတဲ့ဝိဓမ္မတရားဒေသနာကြတော့သသင်္ခေပအကျင့်ဒေသနာတဲ့ကျင့်တာတော့တော့ကိုကျင့်တာဒီမှာတကားရှင်သာရိပုတ္တရာနေပြီးတော့သူရဲ့တပည့်900ကိုပြန်ဟောပြတာကြတော့နာတိဝိထာရနာတိသင်္ခေပမခြင်းမကျေဒေသနာတဲ့အခုဓာတ်နဲ့ပတ်သက်ပြီးဟောတဲ့နေရာမှာကြတော့မခြင်းမကျေမပါဘူးအခြင်းနဲ့အကျေပဲပါတယ်သင်္ခေပအခြင်းဟောတာရှိမယ်ဝိထာရအကျေဟောတာရှိမယ်နှစ်မျိုးပေါ့နော်အဲ့ဒီထက်မှာတိမဟာသတိပ္ပဏာသုံးပါဟောတော်မူထားတဲ့သတုတ္တတော်ဝါဟုတ္တကမ္မထံကြတော့အခြင်းအပြေဟောတော်မူတာမလို့သင်္ခေပတတိပဏ္ဏတော့ကိုကြားဖို့နေကြပဲလေဘလို့ပုံစံနဲ့ဟောခဲ့တယ်လေဘလို့ဟောတယ်လဲဆိုတာကိုတော့စာမျက်နှာတရားတော့မှသူရှင်းပြမှာပေါ့နော်ပြီးတော့နံပါတ်2မဟာဟတ်တိဘရောဗမတော့ရာဟုလောဝါဒတော့ဓာတုဝိဝင်ကတော့အပိဓမ္မပိဋကလာဓာတုဝိဝင်တွေမှာဟောထားတဲ့သတုဓာတုဝါဝထံကံထံကြတော့အကြာပြေဟောထားတာမဟုတ်လို့ဝိထာရဒေသနာဟာတရားဘယ်တမျိုးဟောရင်တော်ပြီလေ။ဘာဖြစ်လို့တမျိုးဟောတာတော့မှန်နေ။ဘုရားဗိမာန်ကံဘာလို့ဒီလိုမျိုးလက်ဟောနေမှာတော့နော်။ဒါပေမဲ့အင်ဒရီတဲ့။ညာရဲ့အရင်ချက်ပုံမှာမူတည်ပြီးတော့တရားကိုဟောတာ။ဦးဇင်းတော်ကလေဒီစာသင်တာပဲဖြစ်ဖြစ်စကားပြောတာပဲဖြစ်ဖြစ်တရားဟောတာပဲဖြစ်ဖြစ်ပေါ့နော်။ကိုပြောချင်တာလို့ပဲကိုကစုပြီးတော့သူပြအောင်ပြောတာ။သူများနားထောင်ခြင်းတာလေးကိုကြွေးပြီးမပြောဘူးပြောမှာပေါ့ဒီလိုလိုလဲနားထောင်ခြင်းပဲထင်တဲ့ဟာကိုကြွေးပြောတာပဲဗုဒ္ဓကဘတ်တော်မှာနားထောင်ခြင်းပဲထင်တဲ့ဟာကိုမပြောဘူးဘာဖြစ်လို့လဲနားထောင်ခြင်းပဲထင်တဲ့ဟာကကြိုက်ခြင်းမှာခြိုက်တာခင်ဗျားမအဲ့လိုတည်းအခြေမရှိဘူးတက်တန့်လည်းတရားကိုတရားပဲနေရမှာတရားတော်မှာ35နှစ်ကကုန်ခဲ့ပြီလူဘွားနဲ့က29နှစ်တရားကျင့်တာက6နှစ်35နှစ်ကကုန်ပြီ35နှစ်ကုန်တယ်ဆိုတော့ကြံတာအသိမကြံတော့ဘူးပြီးတော့ဘုရားကတက်တန့်5ဘုံပုံရင်4ဘုံဝင်နေရပါလိ20 40 60 80 100 5ဘုံပုံရင်4ဘုံပဲနေရမယ်ဆိုတော့အသက်က80ပဲနေရပါဒါကဘုရားရဲ့ဓမ္မတာပဲတဲ့ဒီဘုရားမှမဟုတ်ဘူးနော်1000တန်းမှပုံရင်8000တန်းပြင်းနေမှာဆက်ပါပဲတသိန်းတန်းမှာပွင့်8000နဲ့ပြင်းနေမှာဆက်ပါပဲ5ဘုံ4ဘုံမနေတယ်တတန့်ကုန်တဲ့ဒီလေမရှိဘူးလေဒါသူထုံးစံကိုတောက်ဆက်စဉ်းစားကြည့်စတန့်ကလည်းတူဟောပြောရမယ်တူကလည်းညာအချင်းကလည်းမရှိအဲ့လိုရှာပါနေတဲ့အချိန်မှာသူလည်းပြောခြင်းဟာပြောဟိုကလည်းနားထောင်ညာတော့ဆိုဆေးမပြေဘူးလေဒါကြောင့်ဖျားကလေဒီဘဝမှာတရားမရနိုင်ဘူးဆိုတာတောင်မှအဲ့လိုဟောလိုက်တဲ့အတွက်အဲ့ဒီပုဂ္ဂိုလ်မှာအမတေခေါ်မှာပေါ့နော်တရားရဲ့အနှစ်သာရတည်သွားတာနောင်နှစ်တရားလောက်ဆိုရင်ရမ်းတာဖြစ်လာမယ့်အခြေအနေပါလာတာအဲ့ဒါကြီးတော့ဥစ္စာတော်ကဘာအဆင်းမှမရှိခဲ့ဘူးလို့သိရတယ်ဘုရားနဲ့လည်းတွေ့ဘူးတွေ့တာတော့ခံလိုက်တတ်ခဲ့ပုံရတယ်ဒီစကားဘရော့ဘိုက်တော်မှာကြောကဏ္ဍတော့တိုက်တာတော့တကယ်တော့ကဏ္ဍတော့တိုက်တာဒါပေမဲ့ तू ဟာမားနေတယ်ဆိုတာကိုသိပြီးတော့ရှုံးလာတယ်ပြောမှာပေါ့လေလူစကားနဲ့ပြောမယ်ဆိုရင်တော့လက်ခံသွားတာလက်ခံပြီးပြန်လာတဲ့ပုဂ္ဂိုလ်တော်မှာဖျားပြိနေပန်ဆံပြီးနှစ်တရာနှစ်နေရာတွင်မှာရမ်းတာဖြစ်သွားတာအခုဒေသနာကိုဘာဖြစ်လို့နှစ်မျိုးဟောနေရတာတော့တင်ပြတော့ဟောပါလားမှန်ပါတယ်ညာတိတ်ကောင်းတဲ့ပုံပုံတယောက်အတွက်ဆိုရင်အ
အကျက်တဝင်းရှင်းပြနေတယ်သိပြင်းစရာကောင်းတယ်ဦးဇင်းတို့ကြုံဘူးတယ်ဒီဆရာတယောက်ကနေပြီးတော့စာတော်သူအလုံးမရဘူးလေနိုင်ငံခြားသားဆိုစာအလုံးကျက်ထားတာမဟုတ်ဘူးအဲ့ဒါကိုចောင်းသားရေးအတွက်သူကရေးပြမှာပေါ့ရေးပြမယ်ဆိုတော့ဦးဇင်းကိုသူကနေတော့ဖတ်ခိုင်းတယ်ပေါ့နော်ဖတ်ပြီးတော့တော့ဖတ်ပြီးသူကရေးမယ်ပေါ့အဲ့ဒါဦးဇင်းဖတ်ကိုယ်လည်းဘုမထုံးတယ်နှစ်ခါသုံးခါ repetition ပေါ့နော်နှစ်ခါသုံးခါပဲ Mr. U နှစ်ခါသုံးခါမဖတ်ပါနဲ့တစ်ခါဖတ်ရပါပြီငါအင်္ဂလိပ်ပါအင်္ဂလိပ်စကားတစ်ခါကြာငါနားလဲပါဟုတ်တာပေါ့ဉာဏ်ထက်ပြီးသားပုဂ္ဂိုလ်တယောက်တည်းနှစ်ခါပြောရင်သိစင်မပြေဘူးတစ်ခါပြောတာနဲ့သူကဟမ်းမိသွားတာဒါပေမဲ့ဉာဏ်တုံးတဲ့ပုဂ္ဂိုလ်တခါတည်းမရဘူးနောက်တစ်ခါပြောတာတော့မှနားလဲသလိုလိုပဲရှိသေးတာနောက်တစ်ခါထပ်ပြောနားလဲသွားတယ်နောက်တစ်ခါထပ်ပြော၄ခါလောက်မှတော်တော်လေးနားလဲတာအဲဆိုတော့မထူးဘူးလေ၄၅၆ခါပြောမှတော့အသေးစိတ်ရှင်းပြရတာပေါ့အသေးစိတ်ရှင်းပြတာကြတော့သူကအကျဲလို့ပေါ့အသေးစိတ်ရှင်းပြစရာမလိုဘူးလမ်းကြောင်းလေးကောင်းစင်လေးပေးလိုက်အောင်လုံလောက်တာကအကျဲလို့ပေါ့တယ်ညံသိကောင်းရင်ကောင်းစင်နဲ့ပေးညံတုံးရင်တရားရှင်းပြခက်တာကကိုပြိတ္တကိုကိုကတိတာမဟုတ်ဘူးအဲကြောင့်ဦးဇင်းတို့ဆရာကြီးအမြဲတမ်းပြောဟုတ်ရဲ့ audience မင်းရဲ့စကားနားထောင်မဲ့လူတွေရောပညာတတ်တာပညာမဲ့လားအတွေ့အကြုံရှိတာလားတွေ့အကြုံမရှိတာလားမင်းပြောချင်မပြောနဲ့သူတို့နားထောင်နိုင်မဲ့အခြေအနေကိုကြည့်ပြီးပြောအဲမခက်တာအဲ့လိုဒီအကဲမခက်တတ်တာလေအဲဆိုတော့တွေ့ကြရပြောရင်လည်းမကြိုက်သူနဲ့မကြိုက်သူမကြိုက်သူကများလာတာပေါ့နော်ကိုယ်စင်တို့လိုပေါ့လေဆိုဆယ်ပြောပြစ်တာပြီးရောအာဒင်းနဲ့ဆရာဟေးဆိုတော့ပြောတယ်လေအဒင်းနဲ့သားရမခံနိုင်အဲ့လိုပေါ့နော်အလိုက်ကန်းစုံမသိတာပေါ့နော်ဘုရားကနှစ်မျိုးဟောတယ်ကိုအဲ့မှာမကျင်းမကျဲကိုဟောမယ်ဆိုတော့နောက်တစ်မျိုးလာမှာပေါ့နော်ဒါညံ့နေလိုက်ရှိတဲ့ပုံပေါ့ဒီမှာတော့နှစ်မျိုးနဲ့ဟောတာမှာဒေသနာအကျင့်အကျယ်ဟောတော်မူတဲ့အကျင့်ရဲ့ညီရောကျဲညံ့ပညာထက်မြက်တဲ့တိခါပုံကိုကြည့်ရတော့အကျင့်ဟောတာပေါ့တဲ့ဉာဏ်ပညာသိမထက်တဲ့ပုဂ္ဂိုလ်ယူရင်တော့အကျင့်ဟောတာပေါ့တဲ့အဲ့မဲ့ပါပိတာလေအဲ့ကြဥစဉ်တို့ဆိုရင်လေတခါနှစ်ခါဟောယုံနဲ့ဒီနားမလဲဘူးနားလဲတယ်လို့လို့ရှိတယ်တကယ်တော့တရားနားလဲတာမဟုတ်ဘူးစကားနားလဲတာမှန်တာပေါ့ဥစဉ်တို့ဘုမာလိုနဲ့ပြောကြတာဘုမာလိုပြောတော့ဘုမာလိုနားလဲတာကိုပဲတရားနားလဲတယ်ထင်တာဘုမာတို့တော့မင်းအဲ့လိုတရားကိုအာတရားနားလဲတယ်တရားနားလဲတာလားစကားနားလဲတာလားမေ့ချော်တရားနားလဲပြီဆိုဒါကုသိုလ်ပါဒါအကုသိုလ်ပါအထက်ရှင်းပြစရာမလိုဘူးကုသိုလ်အကုသိုလ် तू တိနေပြီသားဖြစ်တဲ့တော့သူ့သူရှောင်သွားမှာစကားနားလဲတာများတယ်အထူးအပြည့်ဘုမာတွေပေါ့နော်နားလဲမှာပေါ့ဘုမာလိုဟောတာကြီးဘုမာတရားကိုပေါ့လို့ဟောကြည့်ပါလားဘလို့တော့နားနေမှာနားမလည်ဘူးလေအဲကြောင့်တစ်ခါကြောင့်ဦးဇင်းတို့ကိုကိုကိုပေါ်တော့တရားနာလဲတရားတော့ထင်တာမဟုတ်ဘူးစကားနာလဲတာဟောပြီးအဲ့မှာမြတ်စွာဘုရားကဘာဖြစ်လို့အကျဉ်းအကျယ်နှစ်မျိုးဟောတာလဲဆိုတာနဲ့ပတ်သက်ပြီးမေးပူပါတယ်1992 1996ဖြည့်ခြင်းတဲ့ပုဂ္ဂိုလ်များအတွက်အမှန်ထွက်နေပြီမလားဒီဇင်ဘာလ9ရက်နေ့ပြရမှာလေနောက်လပေါ့ဒီဇင်ဘာလ9/17ပေါ့လေ3ရက်ပထမဆင့်ဒုတိယဆင့်တတိယဆင့်အဘိဓမ္မာကုန်ထူဝိသုတ်တိမေဆိုပြီးတော့3ဆင့်ရှိတယ်။အဲဒီ3ဆင့်မှာပထမဆင့်ဒုတိယဆင့်တတိယဆင့်ဆိုပြီးတော့တန်းမှာ3ဆင့်ပထမဆင့်ကဒီဇင်ဘာလ9ရက်ဒုတိယဆင့်ကဒီဇင်ဘာလ10ရက်တတိယဆင့်ကဒီဇင်ဘာလ17ရက်ပုံမှန်စောင့်ဝဲကျင်းပတာကဒီဇင်ဘာ20ကျော်မှကျင်းပလေရှိတယ်။ဒီနေ့ကတော့ဒါအထူးချင်းအထုခွင့်ရင်ပေးတဲ့အနေနဲ့စောစောဖြေခိုင်းတာပေါ့။အဲ့မှာမဟာတတိပ္ပဏနာသုတ်တန်မှာဓကမထံကိုအတင်းဟောတော်မူပေါ့တဲ့။ပါဠိကိုတော့ကြော်လိုက်ပါ။ဒီမှာကိုသွားကြည့်တာပေါ့နော်။ခြေသာယဟန်တို့တဲ့။ဒါကတော့ဘုရားကခေါ်နေရစကားဘိခဝေဆိုတဲ့စကား။ဥပမာပြပြောမယ်ဆိုရင်ကွာတဲ့။ကျွမ်းကျင်တဲ့နွားသားသမားပဲဖြစ်ဖြစ်တဲ့နွားသားသမားရဲ့တပည့်ပဲဖြစ်ဖြစ်နွားကိုတတ်ပြီး
လမ်းစုံလမ်းကွာလမ်းမမှာအပုံအပုံအပြည့်ခွဲချမ်းပြီးထိုင်နေတယ်လို့ပဲတဲ့ခြေတယံတို့ဒီလိုပါပဲတဲ့ယောဂီယဟန်ဟာတည်မြဲတိုင်းထမြဲတိုင်းဖြစ်တဲ့ဒီယုတ်ခန္ဓာကိုယ်ကိုပဲတတ်သဘောနဲ့ဆင်ခြင်နေတယ်ဘလို့ဆင်ခြင်တယ်လဲဆိုတော့ဒီယုတ်ကုန်းမှာပထဝီရှိတယ်အာဘောရှိတယ်တေဇောရှိတယ်ဝါယောရှိတယ်လို့ဆင်ခြင်တာအဲ့မှာပြောတာတော့အချင်းလေးပြောတာပေါ့နော်နောသာသမားတွေကနောကိုတတ်ပြီးအပုံနဲ့ပုံနဲ့ဆိုတာဒီတတိုင်းပဲဗျအသားတောင်မှမတူဘူးပေါင်တာခွက်ထုတ်လိုက်တာပြီးတော့အယူလည်းမတူဘူးအဲ့လိုခွဲထုတ်လိုက်တဲ့အခါမှာအသားအယိုးအယောဂျိုးကောင်းအကုန်လုံးကွဲထွက်သွားတာနွားဆိုတာရှိတော့အသားရဲ့အယိုးရဲ့အရေးရဲ့အယောရဲ့ကကြည့်တစ်ခູ່မှပေါင်းစပ်ထားတာမဟုတ်တဲ့တွဲနာမည်တစ်မျိုးစီဖြစ်သွားတာပမာလဲနွားနွားဆိုတာမရှိတော့ဘူးဒီလိုပါပဲတဲ့ရုပ်ခန္ဓာကိုယ်ဒါပေါင်းထားလို့ခွဲထုတ်လိုက်တာပထဝီဒါအာဘောဒါတေဇောဒါဝါယောအယုအေသာသွေးကိုခွဲထုတ်လိုက်တဲ့လို့အယုခွဲတဲ့အခါအတာခွဲတဲ့အခါအေခွဲတဲ့အခါအသွေးကိုခွဲတဲ့အခါမှာနွားဆိုတဲ့နာမည်ပြောင်းသွားတယ်လို့ပဲတဲ့ပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်လေးပါးနဲ့ခွဲထုတ်လိုက်တဲ့အခါမှာငါခန္ဓာကိုယ်ဆိုတာပြောင်းသွားတာပဲအဲ့ဒါကိုပြောတာဒါကာယ ानु ဘသနာတတိပဋ္ဌာန်ကိုရှုမှတ်တဲ့ပုဂ္ဂိုလ်တွေအနေနဲ့သိသာနိုင်တဲ့အချက်ပေါ့နော်ဒါလည်းပဲမိဖို့တယ်2001ကမဟာတိဗနာတုတ်တန်ဒေသနာတော်ကိုဓာတ်ကမ္မဋ္ဌာန်းနေတဲ့အချင်းဟောတော်မူပေါ့ဥပမာနေတဲ့ကွာဒါနဝသာသမသမောနဝသာသမရဲ့တပည့်ဆိုတဲ့ဥပမာပေါ့နော်ဒေသနာချင်းချုပ်ကျွန်းကျင်တဲ့နဝသာသမဟာနဝကိုတတ်ပြီးလမ်းလေးကွာဆုံရမှာနဝအသားတွေကိုအပုံပုံပြုတ်ပြီးတော့ထိုင်နေသလိုပဲတဲ့ယောဂီပုဂ္ဂိုလ်ကလည်းပဲဣရိယာပုတ်၄ပါးထက်မှာတပါးပါးသောဣရိယာပုတ်မှာတည်နေတဲ့ဤယုတ်ခန္ဓာကိုယ်မှာပထဝီဓာတ်သဘောစားတဲ့အရာတွေရှိတယ်လို့ဆင်ခြင်နေတာဟုတ်တယ်မာဂျန်လေးပြောချောပေါ့မာဂျန်လေးပြောချောပေါ့ပူအေးပူအေးပူအေးဟာအေးပူဘလို့ဖြစ်ဖြစ်ပေါ့နော်တွန်ကန်တဲ့ထောက်တည်တဲ့တွန်ကန်တဲ့ထောက်တည်တဲ့ဖွဲ့စည်းတဲ့ယူစည်းတဲ့ဖွဲ့စည်းတဲ့ယူစည်းတဲ့ဖွဲ့စည်းတဲ့ယူစည်းတဲ့ဟောတပုံစီပုံပုံပုံပြီးတော့ပြောသလိုမှတ်နေသလိုပဲခန္ဓာမှာလည်းပဲဓာတ်တစ်ခုစီတစ်ခုစီခွဲပြီးတော့ဆင်းခြင်းနေတာပါတရား၄သေဒနာတော်ရဲ့ဆိုလိုချက်နဝတ္တမနဝကိုမြည်ယူတဲ့အချိန်နဝတ္တကုံးသို့ခေါ်ဆောင်ရအချိန်နဝတ္တကုံးမှာထိနှောင်ထားတဲ့အချိန်တပ်ပြတ်နေတဲ့အချိန်နဝတိကောင်ကိုကြည့်နေတဲ့အချိန်မှာနဝဆိုတဲ့အမှတ်တညာမပြောင်းသေးပါဘူးတဲ့မန္တာပေါ်မွေးတော်လဲနဝမွေးတာပဲလေနဝတ္တကုံးဆွဲသွားတဲ့ခါမှလည်းနဝဆွဲသွားတာပဲအဲ့ဒီနွားကိုတတ်ဖို့အတွက်မတတ်ခင်တိုင်မှာကျွန်းနေချီတာလည်းဘာချီတာနွားချီတာတာပဲတတ်တဲ့ခါမှလည်းဘာတတ်နေတာတော့မေးရင်နွားတတ်တယ်လို့ပြောတာပဲပြီးတော့နွားအသေးသွားပြီးတော့အကောင်းကြီးမှာဘာကြည့်နေတာမေးရင်နွားကိုကြည့်တယ်လို့ပြောမှာပါပဲတဲ့လမ်းစုံလမ်းကမင်းလမ်းမှမှာနွားအသားတွေကိုအစုပုံပြုပြီးတော့ထိုင်ပြီးကြည့်နေတဲ့အချိန်မှကြတော့နွားဆိုတဲ့အမှန်သားပြောက်တော့အသားဆိုတဲ့အမှန်ပဲရှိနေတော့ပါပဲတဲ့နွားမမြင်တော့ဘူးအသားပါသားလဲလို့မေးမှာသားမေးသားလို့ဆိုပြောရတာကိုအဲဒီလိုပါပဲတဲ့ယောဂီပုဂ္ဂိုလ်ဟာနှုံသွင်းမှုမရှိသေးတဲ့ဘာလပုထုဇဉ်ဖြစ်တဲ့အခါတရားမမှန်သေးတဲ့အခါပေါ့နော်လူဝကြောင့်ဖြစ်တဲ့အခါယဟန်ဖြစ်တဲ့ချိန်မှာပုဂ္ဂိုလ်တရဝငါဆိုတဲ့အမှတ်တရားမပြောင်းသေးပါဘူးတဲ့ထုံးစံပေါ့ဗျာတရားဒေသနာကိုနာကြတာမှန်ပေမဲ့ကျင့်သုံးတာမရှိသေးတော့ငါသူတို့ဘာယောက်ျားမိတ်မဆိုတဲ့အမှန်တညာဖြောက်လို့မရဘူးအဲ့ဒါကြောင့်တတိထားရတယ်တရားကိုတာမန်မှတ်ခဲ့ပြီးတော့မကွယ်ပဲနဲ့လေအာငါဆိုတာမရှိသူစားမရှိသွားငင်းရင်ငါရှိသူရှိတယ်လို့ပြောတဲ့ပုဂ္ဂိုလ်နဲ့အဲ့ဒါရန်ဖြစ်ရတတ်တယ်နောက်ဆုံးတရားတော်ကိုစော်ကားတယ်ဖြစ်တယ်မဲငါဆိုမရှိမှမင်းငါလေးပြမြင်လာမဟုတ်ဘူးအဲ့ဒါပထဝီအဘောဓိသောကကြားရတယ်လို့ပြောသူနားမလဲတာဖြစ်တဲ့အတွက်ညင်းဖို့ပဲသူကအာတန္တာဟိုဒါကြောင့်သူကအမှတ်တညာမပြောက်သေးပါဘူးတဲ့ကြည်မြဲတိုင်းထမြဲတိုင်းတော့ဒီရုပ်ကိုယ်ကိုပထဝီဓာတ်ပထဝီစားတဲ့ဓာတ်သဘောနဲ့အပုံပုံခွဲစေပြီးရှုမြင်တဲ့အခါမှာကျတော့ပုဂ္ဂိုလ်သရဝငါဆိုတဲ့အမှတ်တညာကွဲပြောက်တာဓာတ်သဘောရဲ့အစွမ်းဖြစ်တာနဲ့ပါဝနာစိတ်ဟာကောင်းစွာတည်နေတယ်
โอ้တရားမှတ်တဲ့စိတ်ကြီးလက်တဲ့ခါမှာပေါ့နော်ပထဝီကိုမှန်နေတာတေဇောမှန်နေတာအာဘောမှန်နေတာဝါယောမှန်နေတာအဲ့လေးပါးစုံကိုတကယ်နဲ့မှန်ပေါ့တပါးစီကမှန်ပါအဲ့လိုဒီလောဘမကြည့်နဲ့အာရှင်မြတ်ဒီလိုလေးပါးစုံမှန်နေအဲ့လိုတော့မလုပ်နိုင်သေးဘူးနော်ဒီလိုမျိုးဆိုလို့ရတဲ့ဘောကိုသီးစီတော့မူခြင်းတဲ့အတွက်မဟာတတိပဒနာ၃ပါးစတုဒ္ဒတဝါဝဒကမ္မဋ္ဌာန်းကိုမြတ်စွာဘုရားကအကျဉ်းနဲ့ဟောခဲ့တာပေါ့တဲ့နောက်ထပ်လာမယ့်အကျဉ်းမဟာဟဋ္ဌိဘရောမ၃ပါးတကမ္မဋ္ဌာန်းကိုအကျဉ်းဟောတော်မူပေါ့တဲ့ဟောတက်ကိုအကျဉ်းဟောပြန်ပြီဗျနော်အဲ့မှာကြည့်အောင်မရှင်တို့တဲ့အစ္စဒိကပထဝီဓာတ်ဆိုတာပါလေအစ္စဒိကဆိုတာအတွင်းကိုပြောတာနော်မိမိကိုအတိအသောကိုမှဖြစ်တဲ့ခဲမာကြံတန်းတဲ့ဆွလန့်တဲ့သဘောတရားဆိုတာတည်ရှိနေတာပဲတဲ့မာရာတွေကြံနာတွေရှိနေတာပါပဲတဲ့အဲ့ဒီသဘောတရားပါလဲဆိုတော့တဲ့လာပြီးခွဲထုတ်ပြီးနော်အသေးစိတ်နော်ဆိုတော့ခန္ဓာကိုယ်မှာနော်ခုနကခွဲတာ၄ခုတဲ့ပထဝီအဘောတေဇောဝါယောဆိုလေးခုတဲ့ဘယ်နေရာကိုပထဝီဘယ်နေရာအဘောဘယ်နေရာတေဇောဘယ်နေရာဝါယောဆိုတာမှတ်နေစရာမလိုဘူး။မာကျန်လေးပြောချောဖို့သဘောတောင်းမှတ်ရင်လုံတော့ပြီ။ဒါဘေမဲ့မဟာဟဋ္ဌိပရောပမတော့မှာကျတော့အသိစိတ်မှတ်တာ။ဟုတ်ပြီနော်။ဒါကြောင့်မို့ဉာဏ်ကောင်းတာနဲ့ဉာဏ်မကောင်းတာကိုကိုယ့်ကိုနားလည်ရင်အသိစိတ်မှတ်တဲ့မမှတ်တဲ့ပြောပေါ့เนาะအခုလာပြီသူပြောပြီမာတဲ့သဘောကျန်တဲ့သဘောတွေခန္ဓာမှာရှိနေပါတယ်မာတဲ့သဘောကျန်တဲ့သဘောဘာတော့ပုသိပိတာပဲပထဝီလေဒါပေမဲ့ပထဝီနဲ့မလုံလောက်တော့ဘူးကန့်ကြည့်လာပြီအဲ့ဒီသဘောတွေကဘာလဲဆိုတော့7အမွေခြေသည်လက်သည်သွားအရေးအသားအကျော်အယိုးရွေ့ချင်းစီအညို့နှလုံးအသည်အမြေအပြင်အစုပ်ဥမာဥသိမ်းအစသည့်အစဟောင်းအဲ့ဒါမာလဲမာမယ်ကျန်လဲကျန်မယ်ဒါပထဝီဓာတ်သဘောပဲပြီးတော့တဲ့မိမိကိုအတိတိကတော့ကိုမှဖြစ်တဲ့ခဲမှကျန်တန်းတဲ့ဆွလန့်တဲ့အမှတ်မတတပါပါသောသဘောတရားလဲရှိနေသေးတာပါပဲငါရှင်တို့အဲ့ဒီ7စတဲ့သဘောတရားကိုအစ္စဒိကပထဝီလို့မှန်အစ္စဒိကဆိုအတွင်းအတွင်းခန္ဓာမှာရှိနေတဲ့အမာဒံအကျန္တသဘောဒါပထဝီတန်သဘောပဲအပြင်မှာရှိနေတဲ့တိုက်တာကာအိမ်ကိုပြောတာမဟုတ်သေးဘူးအပြင်မှာလည်းပထဝီရှိတာပဲဒါပေမဲ့အတွင်းအစ္စဒခန္ဓာမှာရှိတာပြောလိုက်တော့ဘာတော့တွေ့လဲဆိုတော့ပထဝီဓာတ်က7အမွေခြေသက်လက်သက်အဲ့ဒါ၄မှတ်ထားနော်အဲ့ဒါခန္ဓာမှာရှိနေတဲ့ပထဝီဓာတ်သဘောမေးဖို့တယ်ဗျာ1983တကယ်တော့32ကုဋ္ဌာသပါပဲ32ကုဋ္ဌာသမှာမာရာကိုသူကထုတ်ပြလိုက်တယ်အဲ့မှာပါဠိတော်ပုတ်ခွင်းနဲ့အဲ့ဒါကြော်သွားလို့ရပါတယ်ခိစ္စမရှိပါကြော်လိုက်ပါဒါဆိုပထဝီဓာတ်ဥစ္စာရသွားပြီနော်7အမွေခြေသက်လက်သက်သွားအရေးအသားအကျော်အယိုးယူရင်းချင်းစီစကုရှိသွားပြီအညို့နှလုံးအသက်အမြေအပြင်အစုပ်ဥမဥသိမ်းအစာသည့်အစာဟောင်း20 30နဲ့ကိုထပ်သားမှာ20ဟာဒါပထဝီဓာတ်သဘောမာမဲကျန်မယ်နောက်ထပ်လာမယ်အာဘောဓာတ်ဆာမေနာတရား5အောက်ဆုံးစာပတ်အာရှင်တို့ဣဇ္ဇတိကခန္ဓာမှာရှိတဲ့အာဘောဓဆိုတာပါလေတဲ့ဣဇ္ဇတပစ္စတဖြစ်တဲ့အရေတို့မှာအကျိုးဝင်တယ်ဒါအာဘောဓဆိုတာယူစီတာဖွဲ့စီတာဆွဲလန်းတဲ့သဘောတရားဆိုတာဟာတည်ရှိနေပါတယ်အဲ့ဒါတွေကတော့သဲခြေသလဲဤသွေးချွေးအစီခဲညဲ့ရီစီကြီးတွေနှံအစေးကျင်ငယ်အဲ့ဒါတွေကအာဘောတွေနော်ဟောဦးဇင်းတို့အရင်ကမှတ်ထားတာအာဘောလို့ပြောရင်ရေပဲသွားသွားမြင်တာလေခန္ဓာမှာကြည့်လိုက်အပြင်မှာရှိတဲ့ရေကအာဘောတန်မှန်မြတ်တာအစ္စတိကအတွင်းမှာမဟုတ်ဘူးအ
အခုအတွင်းမှာရှိတဲ့အာဘောဓာတ်ကိုသူပြောတယ်သဲချီသလဲဤသွေးချွေးအစီခဲမြဲရီစီကြီးတွေနှံ့အစေးချင်းငယ်12ခုအဲ့ဒါတွေကအာဘောဓာတ်သဘောတဲ့ယူလဲယူစီတတ်ပါတယ်ဖွဲ့လဲဖွဲ့စီတတ်ပါတယ်ဖွဲ့စီလို့ပဲဆိုထွက်မလာသေးတာလေယူစီရင်ထွက်လာမှာဆိုပါစို့မျက်ရည်ပဲဆိုပါစို့မျက်ရည်ကဖွဲ့စီနေတဲ့သဘောမျိုးလားအဲမှာအုံးနေတာဒါပေမဲ့မျက်စီကိုအပူလေးရိုက်လို့ပဲဖြစ်ဖြစ်ဘဝနဲ့တဲ့အပူရိုက်လို့ပဲဖြစ်ဖြစ်ရည်ရည်ယူစီထွက်လာတာအဲ့ဒါဖွဲ့စီတာပဲဖြစ်ဖြစ်ယိုစီးတာပဲဖြစ်ဖြစ်ဒါအာဘောပဲဒါတိမကဘူးအဲ့မှာနှက်ဆိုတာရှိတာပဲနှက်ကမြေတန်းရှိတာပဲလေအခုချိန်မှာနှိမ့်လို့မထွက်ဘူးမရှိဘူးမတင်နဲ့ရှိတဲ့ဖွဲ့စည်းတဲ့အနေနဲ့အုံနေတာတန်ဝစင်းတို့နာစီးကြီးဗျအဲ့ဒီစုနေတဲ့ဟာကစုလို့မရနဲ့ပျော်ကြလာတာပျော်ကြတာပါခေါ်တယ်ယိုစီးတယ်စုနေတာကြတော့ဖွဲ့စည်းတယ်နော်အရာနဲ့ချွေးလည်းဒီတိုင်းပဲအဲကောင်မှနေချွေးမထွက်ဘူးမရှိတာမဟုတ်ဘူးအထက်မှာစုနေတာနေဘူးတဲ့သွားလမ်းများများရှောက်ဖွဲ့လာတာစုနေတာကိုကြတော့စုစည်းတဲ့အာဘောဖွဲ့လာတာကြတော့ယိုစည်းတဲ့အာဘောနော်ဒါခန္ဓာကိုယ်ပါဒါလည်းမေးဘူးတယ်နော်83ကမေးဘူးတာဒါဆိုပထဝီအာဘောလို့ပြောရင်တော့နားလည်မှုလေးတွေနည်းနည်းပြင်ထားဖို့လိုအပ်တယ်ပြီးတော့တေဇောကိုကြည့်မယ်ငါရှင်တို့အဇတိကတေဇောဆိုတာပါလေတဲ့ခန္ဓာမှာရှိတဲ့တေဇောဆိုတာပါလေဧဇတာပိစတာဖြစ်တဲ့အပူငွေအပေါင်းမှာကျိုးဝင်တဲ့ဆွန့်လန့်တဲ့သဘောတရားဆိုတာရှိနေပါတယ်အဲ့ဒီသဘောတရားဘာလဲဆိုတော့အပူငွေနဲ့လည်းပဲခန္ဓာကိုယ်ကပူနှောင်တတ်ပါတယ်ပြီးတော့အပူငွေကြောက်လည်းပဲအိုမင်းပြေအောင်ပါတယ်ဟိုဥစဉ်လိုခန္ဓာကိုယ်ကအိုးလာတယ်အသားတွေလေပျော်ပြီးတော့အေးတွဲလာတာအဲ့ဒါတခြားကြောင့်မဟုတ်အပူကြောက်အဲ့လိုပြောလဲတချို့ကယုံခြင်းမှလည်းယုံပါကျကျအလေးကိုလေမိလေးရှုပ်ကြည့်လားအပူပေးတာပဲလေဘာဖြစ်သွားတွန့်သွားတာအရင်ကတင်းနေတာတော့အခုကဘာဖြစ်တွန့်သွားတာဘာဖြစ်လို့အပူပေးလို့လေဒီတိုင်းပဲငယ်စဉ်ကာလကအသားရတင်းနေတာဒါမဲ့လောင်တာများလာတော့လေတွဲပြီးတော့ပျော့သွားတာမယုံရင်ကိုယ့်အိမ်မှာရှိတဲ့အဖိုးအဖွားလက်တော့ကြည့်လိုက်ဒီလက်မောင်းတွေဘရောမှဒီမှာနေလို့မရတော့ตัวจ๋าပြီးတော့အချစ်စရာသိကောင်းတယ်ဘုရားသိချစ်တာအဲ့ငငယ်ရဆိုအာအဲ့ဖူဖူဖောဖောနာသွားပြီးအဲ့လက်ခံရတာအရသာတယ်မျိုးပြပြောလေးနဲ့လေဩတနေ့ကျကိုလည်းဖြစ်ပါဩကိုဖြစ်တာကိုကင်ဖို့ကတော်တော်စောင်းအောင်မှာဆိုမထူပါဘူးသူများဖြစ်တာကိုကရင်တော့ကင်တာသိသဘောကြတယ်အဲ့လူငယ်လူလက်လူကြီးတွေကိုမချစ်ချင်ဘူးအဲ့အိုကြီးအိုမတွေသိချစ်ချင်တယ်အာတာသဘောကြအဲ့ရည်လေးကိုလေးဆွဲရတာပေါ့ရတာစัจ ਜੀ ဘောလေနော်ဘာဖြစ်လို့အိုမင်းရေရော်တာတခြားကြောင့်မဟုတ်အပူကြောင့်အခုစဉ်တို့အိုမင်းရေမောင်ထင်ရှားသေးဘူးဒါမဲ့အပူကတော့ထင်ရှားတယ်ဒါကန်ကောင်းထောင်မှလို့စဉ်တို့ဒီအဲကောင်ကိုဖွင့်တော့နည်းနည်းစင်ပြေတယ်အဲကောင်ပြေးလိုက်မကြဘူးဟိုတက်လာတာဒါတေဇောတဲ့သဘောပြောတာဘုရင်တော်မိမမိကိုမြင်မှဒေဇောလို့မထင်ပါနဲ့တဲ့။ပူနေလဲဒေဇောပါပဲ။ပြီးတော့အိုမင်းလာလာတယ်ဒေဇောပါပဲတဲ့။ပြီးတော့အပူငွေနဲ့ပြင်းစွာပူလောင်တယ်ဟုတ်တယ်ဒါပူလောင်ပြီဆိုရင်ဒီကထိုင်သိက်ခက်တာ။ပြီးတော့အဲ့ဒီအပူငွေနဲ့လည်းပဲစားတောက်ထားတဲ့အရက်အစစတွေကလည်းပဲကျင်းရဲသွားတာပဲတဲ့။မှန်တာလေ။ကျင်းရတာတော့ပြောအောင်နေနေ။စက်သားတို့ဝက်သားတို့မဲသားတို့ပဲသားပဲဖြစ်ဖြစ်ပြုတ်သားပြုတ်သွားစမာတောင်းနေတယ်အမလေးမကျင်နိုင်လေရေခဲခဲတော့အဲ့ဒါအားလုံးကိုလေပြုတ်သားချက်ချပါပြုတ်လုံးဝကြည်သွားတာ
ပို့ပေးတော့ဘယ်လောက်ထိကြည်တယ်လဲဆိုရင်ပြုတ်တော့ကြည်တာနောက်ဆိုရင်ဘာဖြစ်သွားလဲအရေလိုဖြစ်သွားတာချိန်မွားသွားဒါကအရေထဲမှာအသားကိုအပူပေးတာနော်အပြင်မှာမေးရှို့ကြည့်အတုံခဲလာတော့ထဲ့ကိုမတွေ့တာအပူမလို့ရှို့နေဟိုငငယ်ရဆိုင်ဦးဇင်းတို့အတုပရေသွားတဲ့ခါမှာဆိုရင်လေပရမတ္တဆင့်ပေါ်တော့ဦးဇင်းတို့မြင်ခဲ့ရတာကထင်းတဲ့အလောင်းကိုရှို့တယ်တိတ်ကြတာဗျတော်တော်ကြာတာပဲဘာလို့မိအမကောင်းဘူးလဲဒုတိယဒေသဆိုလို့တွေ့ရတာကတာယာတွေနဲ့ရှို့တာအတူကြောင့်လည်းအဆင်ပြေတယ်အခုကြတယ်လို့မဟုတ်တော့ဘူးဗျာမင်းနဲ့သာပြောလား gas နဲ့ဟာဘာမှမကြောက်ပြားဆိုပြားပဲအဲ့ဒါ तू ကပြောထားတာရှိတယ်လေကျွန်တော်တော့ပြားမလို့ရှင်ဘူးဗျာအယူကောင်းပါရတယ်ပြားမလို့ရှင်ဆို तू ကဘာပဲအသားကိုပဲခြေမွားသွားအယိုးပါခြေမွားအောင်ရောက်လို့လို့ရတော့အပူကတားပူလို့သူပြောတယ်ရှင်းရှင်းလေးလေးကောင်းစွာခြေကျက်ခြင်းတို့ရောက်တယ်တဲ့အတွင်းမှာအစာကြီးခြေသွားတာဝါးထားတာအပိုင်းရှိသေးတာတော့အထက်ရောက်တော့ခြေသွားတယ်လူမသိမသိတာဘူးဒီခိုးတို့စာလေးတို့ကြည့်လိုက်သူတို့အစာကျဲပြီးကျွေးထားလိုက်တယ်အော်ကောက်ကောက်တော်တော်ကောက်သွားတာပဲခဲလုံးနဲ့ထားတာပဲခဲလုံးမြွင်တွန့်တူတဲ့ဒုက္ခမှာပေါ့ဒီကောင်ကဘာဖြစ်ခုတော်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 မျိုးသွားတာပဲအေးစေပဲထောင်းတာခဲလုံးသေးတာမဟုတ်လို့မိချောင်းနေပြီးတော့စပယ်ကြီးမွေတယ်အကောင်လိုက်မျိုးတာနော်အယူမပါသွားတာမလို့ကိုမြလေးငါအစားတဲ့အယူသေးသေးလေးစုတာတော့ဗတ်ပြည့်ညံပြည့်တဖြစ်နေတာလေအင်းမိချောင်းတွေကရေအောင်ရေသေးရင်ဒီကောင်ကြီးကျယ်နေလိုက်တာကွာငါဆိုရင်မဲ့တမင်အကောင်လိုက်မျိုးတာဆိုအယူရဲ့အချောင်းနိုင်တယ်ဒီတိုင်းပဲစပကြီးမူလေအကောင်လေးမျိုးတာတကယ်ဆိုအယူအကြည်ပါမလားအာမပူနဲ့မပူနဲ့သူ့မှာရှိတဲ့အပူဟာအဲ့အယူဟာကြည်စေတယ်ဒါကြောင့်မို့သူစွန့်လို့ရတာပေါ့နှုတ်ဆိုရင်မကျင်သူစေကုန်မှာပေါ့နော်အပူပြင်းတာကိုပြောတာပါအဲ့လူကတော့အဲ့လိုတော့လုံးလုံးမရဘူးနော်လူ့ဘူကအဲ့လောက်ထိအပြင်းဘူးအဲ့ဒါကံကြောဖြစ်တဲ့အပူလေးပြီးတော့အဇဒပိစတဖြစ်တဲ့အပူငွေပေါင်းမှအကျုံးဝင်တဲ့ဆွမ်းနဲ့အမှန်မထားတပပသောသဘောတရားဒီရှိတယ်။ဘာရှင်အဲ့ဒီသဘောတရားကိုအဇတိကတေဇောလို့မှန်း။အော်တေဇောလို့ပြောရင်အပူပဲလို့မှတ်လိုက်တဲ့အေးလို့မှတ်လိုက်ပေါ့ဗျာ။နော်။အဲ့ဒါ989ကမေးဘူးတယ်။အဲ့မှာတေဇောဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတခုစီဖွင့်ပြတယ်။အဲ့မှာပါဠိစကားလုံးသုံးချောင်းမြတ်မှာတန်တပတိဆိုတဲ့စကားလုံးတွေတွေ့လိမ့်မယ်။အဲ့ဒါတေဇောအမျိုးအစားပြောပါနော်။ရေနာစာတန်တပတိဆိုတဲ့စကားလုံးရဲ့ဒါသုံးချောင်းမြတ်မှာသုံးချောင်းမြတ်မှာဆိုတာသုံးပိုင်းမြောက်ပြောမှာပေါ့နော်။ပြီးတော့ရေနာစာဇီရိယတိဆိုတဲ့စကားလုံးရဲ့ပြီးတော့ရေနာစာပရိဒရှတိဆိုတဲ့စကားလုံးရဲ့အဲ့ဒီသုံးလုံးတွေမှတ်ထားပေးပါ။ဦးဇင်းတို့တစ်ခုစီပြောပြမယ်။ဤနာသတပ်တပတ္တိတဲ့အတင်းအပူငွေနဲ့လဲပူလောင်တယ်ဆိုတဲ့စကားရမှာတဲ့တေဇောဓာတ်မှာကျိုးဝင်တဲ့ဖောက်ပြန်တဲ့အပူငွေသတ္တပနာတေဇောနဲ့ဒီခန္ဓာကိုပူလောင်နေတယ်တဲ့တရေဖြားတာနှစ်ရေဖြားတာစသည်ဖြင့်ဖြစ်တဲ့ပူသူမဇာတကအပူအဖျားပူရှင်ဖြစ်ပေါ်လာပုံကိုပြတာပါသတ္တပနာတေဇောဆိုတာဖြားလောက်အောင်ပူတဲ့အပူကိုပြောတာဦးဇင်းတို့ပူတဲ့ကိုဖြားလောင်ပူတာမဟုတ်ဘူးတရားကြော်လာပြီတရား1တရား2တရား3အင်းနီးနေပြီတရား4ထတ်တို့တရား5ထတ်တို့တရား6သေးဦးဇင်းတို့ခန္ဓာကိုယ်ကတအားပူလို့မရပူလုံးကလို့မရနှက်တွေကပူဆိုးတယ်ဗျနှက်တွေကတော်တော်ထူးဆန်းတယ်နှက်တွေသူတို့ကအစာကိုမစားရရင်လည်းပဲခန္ဓာကိုယ်ကပူတယ်တော်တော်ထူးဆန်းတဲ့နှက်တွေပဲဒီဆိုပါစို့အခုဘုရားလက်ထက်မှာပေါ့နော်ဂောတိတာယုံចောင်းတကဂောတကဆိုတဲ့လူကြီးပေါ့အဲ့ဒီလူကြီးကနှက်ပြေသေးပြီးတော့လူပြေကိုရောက်လာတာအဲ့ဒီနှက်ပြေမရောက်ခင်ကတော့ခွေးပိစိကဗုဒ္ဓကိုသူကတော်တော်ဂျုံတဲ့ခါမှာ
ဒါသခင်ကောင်းတာပေါ့နော်သခင်ကပိစကဘုရားအချီးမြှောက်တဲ့ပုဂ္ဂိုလ်ဆိုတော့သူ့ကိုချက်ပြီးတော့စားရည်စားရည်သခင်သွားကြိုးပါဦးသွားတော့အမြဲတမ်းခေါ်သွားနေတာဆိုတော့ဒီနောက်ပိုင်းကျရင်ဆီရလိုက်ဆီရမလို့တော့ဘူးသွားကြိုးပါသူ့ရဲ့စိတ်ထဲမှာစိတ်ကောင်းလေးပေါ့စိတ်ကောင်းလေးစိတ်ကောင်းလေးကလေခန္ဓာပြောင်းဝင်နေစိတ်ကောင်းမပြောင်းဘူးအာသေဝနာတ္တိသူကနေပြီးတော့စိတ်ကူးတယ်တဲ့ငါရဲ့သခင်ကဆရာတော်သွားကြိုပြီးပြန်လာတဲ့အခါမှာဒုန်းတဲ့ရမ်းရမ်းလေးရှိတယ်ပြီးတော့လေရှုရှုပေါ်လေးရှိတယ်ဒါအန်ဒရယ်ကိုကင်းကွာလုပ်ပေးတာပဲအခုငါကြိုရပြီငါလည်းပဲငါမှတော့တော့မရှိဘူးပေါ့နော်ခွေးဦးပြတို့ဘယ်လိုတော့ခြင်ပါတော့အဲ့ဒါဟောင်းတာသူအတန်ကိုကျိပေးသွားတာလေခွေးလာပြီတော့ဟုတ်တယ်ဗျတော်တန်ခွေးအတန်ကျရင်လေတော်တန်ကောင်းရှောင်းတာဗျအဲ့ဒါစိတ်ကောင်းပဲစေတနာကောင်းတဲ့တွင်စိတ်ကကောင်းသွားတာအဲ့ဒီကံကသူအကျိုးပြတော့လေဂောသကနတ္တာဖြစ်လာတာဒါပေမဲ့ဆင်းရဲတာထိပေါက်တယ်လို့ပေါ့ချမ်းသာတဲ့ဘဝကိုထိပေါင်းရင်သူက plan ရှိပြီးသားဖြစ်တဲ့အတွက်ဘာလုပ်မလဲဘာလုပ်မလဲဘာလုပ်မလဲဆိုသူမှစဉ်းစားရှိတာပေါ့အဲ့ဒီအလုပ်တွေလုပ်နေတာနဲ့ပြင်သူမှအထင်ကုန်သွားတာဆင်းရဲတာများထိပေါင်းကြည့်ဘာလုပ်မလဲဆိုစဉ်းမှုကိုဘယ်လိုသုံးမလဲဆိုစဉ်းမှုဟာဘာဝယ်စားညောင်စားတကယ်ချင်းရောစားအဲ့လိုလုပ်ပြစ်တာကိုအခုလက်ဒီတိုင်းပဲအဲ့ဒီခွေးဘွားနေတော့ကံကောင်းထောက်မှပြီတည်တဲ့အခါမှာဂောတကနတ္တာဖြစ်ရောအပြော့မဲလိုက်တာတဲ့လွန်နွန်းတယ်တတမပြခင်သေးတာခဏပဲနေရတဲ့နေ့ပြမှာအပြည့်လို့ဆိုအပျော်လွန်ပြီးတော့လေအစာစားဖို့မိနေတာအစာစားဖို့မိနေရင်နှစ်တွေကမိတို့များဝယ်အစာစားဖို့မိတို့များဘိုက်ပူလောင်တာအဲ့ဒါဘိုက်ပူလောင်တာ ਨੇ သေရောကံကြီးနော်တို့ရဲ့ခန္ဓာကိုယ်ကဥစဉ်လို့လေဒီတိုင်းပဲဘိုက်ပူလောင်တာမဟုတ်ဘူးနော်ဒါကတော့ပြားလောက်တဲ့အထိအပူချိန်တက်တာကိုပြောတာဒါတန်တပ်ပနာပြေဆုံးခေါ်ပါတယ်ဒါပေမဲ့အလွန်ကြွဖြစ်လို့မရဘူးနော်ဆရာဆရာမရေးကြည့်ရပါအပူဘလောက်ဆိုရင်တည်တတ်လဲလို့နောက်ဥစဉ်တို့ကြားပေါ်တာတရား၄လောက်ဆိုတော့တော်တော်ဒီတတိလစ်လို့ဖြစ်နေတူးတယ်ထင်တာပြောတာဥစဉ်တို့ဆရာမဟုတ်လေတခါမှမမေးဘူးနောက်ဆိုမေးတော့မှပြန်ပါဒီထဲမှာဆရာဆရာမပါတာပဲအခုစဉ်တည်နေတာဒီချိုးနေအာရှင်မဘယ်လောက်စဉ်တည်ပြီးဖြစ်啊အပူလုံးလုံးမြာဥစဉ်တို့ခန္ဓာကိုခံနိုင်တာပေါ့နော်ဒါတန်တပနာတေဇောဒါ685ဒီခုတယ်တခုရသွားပြီနော်ခန္ဓာကိုမှာဖြားလောင်းအောင်ပူတဲ့အပူကိုပါဠိတို့ကတန်တပနာတေဇောပြီးတော့နောက်ထပ်လာမယ်ရေနစဇီရတိတဲ့ဒါခုနလာမပူဗျာဒါမှနင်းနေလေးပူတာကြည့်ရရေနစစီရတဲ့အကျင့်ပုံငွေဖြစ်တဲ့အိုမင်းရင်းရောအီလိုပြောထားတဲ့စကားမှာပကတိခန္ဓာကိုအပုံငွေဖြစ်တဲ့စေရနာတေဇောနဲ့ဒီခန္ဓာကိုဟာအိုမင်းရင်းရောတာမျက်စိမှုံတာစတဲ့အိန္ဒြေချိုတက်တာအာအင်ကုန်ခန္ဓာအရေတွန်းတာစပင်ဖြူတာဖြစ်ပေါ်လာတာများတယ်စေရနာတေဇောသူကဝင်ဝေးလောက်တာပုံမှန်မသိတာဘို့ပြပြချင်းပူပူနေတယ်အဲ့လိုပူလာတဲ့တော့ဘာဖြစ်လဲအသားရည်တွန့်လာတယ်အဲ့ဒါအိုမင်းရောပေါ်တာပေါ့နော်ပြီးတော့ဟော်ဒီမှာမျက်မှတ်တက်လာတာအဲ့ဒါမျက်စိပုံလာတာတခြားကြောင့်မဟုတ်ဘူးအမဲအပူရိုက်လို့ဟုတ်မဟုတ်သိကျင်တယ်ဆိုရင်လေမျက်မှတ်တက်ပြီးတော့အရာကိုခန်းထဲမှာနေအပြင်ထွက်ကြည့်ငွေရိုက်တာနဲ့ဘာမှမမြင်တော့ဘူးဟုတ်ပြီမြင့်မှန်ချွတ်ထားရတယ်ကိစ္စမရှိဘူးအငွေရှိတယ်ကြည့်မမြင်ရတော့ဘူးဒါပဲခန္ဓာမှာအပူထွက်လာတဲ့အခါမှာမျက်စိကပုံတာပါပဲပြီးတော့အာအိန်တွေဂုံခန္ဓာသတိထားအဲ့ဒါအမှန်ပဲဗျို့ပူလွန်ပြီးတော့လေချွတ်ထွက်ကြည့်ပါလားချွတ်ထွက်လွန်ရောမူသလိုလိုဝေသလိုလိုပြာတို့လို့လို့ပြန်တော့မလို့လို့ဖြစ်တာလေပြီးတော့အေးတွန်းတာအာဆေဗင်တွေဖြူလာတာအိုရာတက်တက်မဟုတ်ဘူးနော်တချို့ဆေဗင်ဖြူတာက
တချို့တော့ဂျင်းပေါ့နော်မျိုးလိုက်တယ်ဆိုမဟုတ်အပူများတဲ့မျိုးရုံမဟုတ်ဘူးမြင်မြန်ဖြူတာပြီးတော့မြင်မြန်အိုးတာအဲ့မှာဘောရတိထားအောင်ဗျာတခါကျရင်စိတ်ပူတာလည်းပဲလို့အိုးစေတယ်ဗျာဟိုမှာဒီမှာရှိတယ်တချို့ဒီအသက်မေးလိုက်ရင်လေကိုထက်ငယ်တယ်ဒါပေမဲ့ရုပ်ကြည့်လိုက်ရင်ထော်ပြီးတော့လေအာခေါင်းဖြူပြီးတော့အလံကြွေစိုက်တာအာနင်းအသက်ဒီလောက်ဒီတော့ပဲရှိတယ်ဘလို့ပြတော့အာရှင်မကြီးဒီလိုပဲအဲ့ဒါပဲဒါကြတော့ဇီရဏတေဇောအိုမင်းရင့်ရောစေတဲ့အပုမျိုးဒါမေးခွန်းတဲ့1985 1994နောက်ထပ်လာမယ်ယေနာစာပရိဒေရှတိဒါဒဟနတေဇောအကျင့်ပုံွေဖြစ်လဲပြင်းစွာပူလောင်ပြီးဆိုတဲ့စကားရမှာပေါက်ပြန်ပစ္စည်းတဲ့ဒါဟာတေဇောနဲ့ဒီခန္ဓာကပြင်းစွာပူလောင်မှုကိုခံရတယ်တဲ့တရားရှိကိုသွားမယ်ဘလောက်တိပူလဲဆိုတော့အာပူလိုက်တာပူလိုက်တာလို့အော်မြီတန်းဒါပြီးတော့အချိန်မများစွာရေအေးနဲ့စိန်ထားတဲ့ထောပန်ဂောတိတန်စံတကိုစတဲ့အရာတွေနဲ့လိန်ကြံပေးခြင်းရက်ခတ်ပေးခြင်းကိုတောင်းတာတဲ့အထိပူတာပြောတာပါဆိုတော့ခါလေးကြာရင်ပေါ့နော်အပူလောင်တာရှိတယ်ဟာပူလိုက်တာပူလိုက်တာဆိုတာဒါအပူလောင်တာတိတံပြောတာပါတချို့ကရှိတယ်အထဲမှာကအပူလောင်လွန်ပြီးတော့လေနေရခဲထိုင်ရခဲဟာပူတယ်ပူတယ်ပူတယ်လုတ်ပေါင်းလုတ်ပေါင်းဟာဘိုက်ပူလိုက်တာဘိုက်ပူလိုက်တာဆိုအာအဲ့မှာရက်ပေးရတာနဲ့ဟာအေးခန့်နဲ့ပိုးပေးရတာနဲ့အာမျိုးနော်ဒါကြတော့ဒါဟာတေဇောအပူလွန်တာပေါ့နော်ပြီးတော့နောက်ထပ်လာမယ်ဒါပါစကားတေဇောပြောပါယေနာသာအတိတပိတခိုက်တတာယိတံတမ္မာပရိနာမကိစ္စတိအကျင့်ပုံငွေနဲ့လည်းပဲစာတောက်ထားတဲ့အရာတွေခေစားရတဲ့အရာတွေလျှက်ထားတဲ့အရာတွေကြီးငယ်ချင်းတို့ရောက်တယ်ဆိုတဲ့စကားရမှာဝံမိဥခောပါစကားတေဇောဖြစ်စားစရာထမင်းစားတဲ့အရာပဲဖြစ်ဖြစ်တောက်เสียရဖြော်ရဲမကပဲဖြစ်ဖြစ်ကိုက်ခဲเสียရခဲဝယ်ပဲဖြစ်ဖြစ်ရဲเสียရပြားရည်စတဲ့ရာပြည့်ပဲတည်ညက်သွားတာကိုပြောတာပါတဲ့ဒါကြတော့ပါစကားတေဇောအဲ့ဒီပါစကားတေဇောကဗျာတော်တော်ကံကောင်းမှတချို့ကနည်းနည်းစားပြီးတော့လေအစာမကြေဘိုင်အင်းနေတာမျိုးရှိတယ်တချို့ကလေအမလီယူနေအိတ်တဲကိုပစ္စည်းထက်တယ်လို့ပဲသူတို့ပြစားတယ်ကိုကျသလိုထက်ထက်တော့ခဏပဲပြီးရင်စားပြန်ပြီအာပြီးရင်စားပြန်ပြီဟာမင်းကလူမဟုတ်ရဲ့လားဟုတ်တယ်လူပဲရှိတယ်အဲ့ဒါကြာသူကဝန်မီကောင်းတာလေနော်အဲ့မှာသူမှတ်ချက်ပေးထားတာပေးထားတယ်တေဇောတံ၄မျိုးထဲမှာတဲ့တန်တပနာတေဇောဇေဒနာတေဇောဒါဟာတေဇောတန်တပနာတေဇောဆိုတာကဖြားလောက်တဲ့ဒီပူတာကိုပြောတာစေရနာတေဇောကဝင်းငွေငုံငုံနဲ့လောင်ပြီးတော့လူကိုအိုးစေတာသပင်ဖြူစေတာအေးတွန့်စေတာကိုပြောတာဒါဟာတေဇောကြတော့ဥမလေးအမေကြီးအဖေကြီးကဲပါကူပါဆိုပြီးတော့ပူလုံးလို့ရက်ခတ်ပြဲလောက်တည်းပူတဲ့အပူကိုပြောတာအဲ့ဒါတွေကကံစိတ်ဥဒုအာဟာရဆိုတဲ့အကြောင်း၄ပါးကြောင့်ဖြစ်တာအဲ့တတိထနောကံစိတ်ဥဒုအာဟာရအဲ့အစားတောက်ကြောင့်လည်းပဲအရွယ်တင်တာရှိတယ်အရွယ်ကြတာရှိတယ်အဲ့ဒီအစားတောက်ကြောင့်ပဲပူတာရှိတယ်မြို့သစ္စာရှိပါလားအာရကြောင့်လေပူတာပူတာဆိုတာဒါအဲ့ဒီမှာထူးထူးဆန်းဆန်းစိတ်ပါနေတာတော့စိတ်ကြောင့်လည်းပဲခန္ဓာကိုပူတတ်တယ်မယုံရင်လေစိတ်ဆိုးလောက်အောင်သူပြောကြည့်မျက်နှာရည်လေထူအန်းပြေတော့ပူတက်လာတာသိသိသာတယ်ဒီဘောလေးတို့တော့ဒေါသမဖြစ်ဘူးတဲ့လူဆိုတို့တော့တိတ်မတိတာတိတ်မတိတာလားဘူးပေါ့နော်ဒါစိတ်ကြဖြစ်တာတချို့ကကံကြောင့်ငငယ်ရွယ်ရွယ်နဲ့လေအိုးစားတာလည်းရှိတယ်တချို့ကဥဒုကြောင့်ပူတဲ့ဥဒုမှနေရင်ပူတာပဲလေဗျာနော်အဲကြောင့်သူက၄မျိုးထဲမှာ၃မျိုးဟာကံရယ်စိတ်ရယ်ဥဒုရယ်အာဟာရဆိုအကြောင်း၄ပါနောက်ဆုံးပါစကားတေဇောဟာကံတစ်ခုပဲအစာကြည်တယ်ဆိုတာဟာကံကြောက်ပဲဟုတ်တယ်လေဦးဇင်းတို့ဘာနဲ့အပူပေးပြီးတော့ထီရမှာတော့ပြ
ပြောမှာပေါ့ရှင်ဗျာဥချင်းဒီစားတာဥချင်းဒီစားပြီဆိုကြတဲ့ကဒါကံမကောင်းလို့စိတ်နဲ့ကူနေရတာအဲကြောင့်အစားအသောက်ကိုလိုတဲ့အခါမှာသူများစိုက်တာကိုပဲလှူပါအစာကြည်တာပါလေဖျားလောင်းတွေများလေစားတဲ့အစာမကြည့်ဥစ္စာမရှိဘူးတဲ့နော်ကိုကြတော့မဟုတ်ဘူးဘလောက်ပဲအစာကြည့်တယ်ပြောပြောတစ်ခါကြရင်အစာအစိတ်ဖြစ်တယ်လို့ဖြစ်ပြီးတော့လေတောင်းပြီးတော့လေအစာမကြည့်ဖြစ်တတ်တယ်ညအဲ့ဒါမေးဘူးတဲ့နော်1983 1985 1989 1003ပြီးတော့ဝါယောတဲ့နော်ဦးဇင်းတို့တည်ထားတဲ့ပဒုအဘောတေဇောဝါယောဆိုတဲ့စကလုံးနဲ့မလို့ပေါ့တော့ပေါ့နော်သူအကျင့်ဟောတာပေါ့သမေနတရားကိုငါရှင်တို့ဣဇတိကဝါယောတက်ဆိုတာပါလေတဲ့အတွင်းမှာရှိနေတဲ့ဝါယောဆိုတာဘလိုဟာမျိုးလဲတဲ့ဣဇတိကဣဇတပစ္စတဖြစ်တဲ့လေအပေါင်းမှာအကျိုးဝင်တဲ့ဆွဲလန့်အပ်တဲ့သဘောတရားဆိုတာရှိနေတာပါပဲတဲ့အဲ့ဒီသဘောတရားတွေကဘာလို့လဲဆိုတော့အထက်သို့ဆန်တဲ့တဲ့ဩဒင်္ဂမလေတဲ့အဲဒါပါဠိနဲ့သွားတာပါမြန်မာဆိုရင်အထက်ကိုဆန်တဲ့တာအထက်ဆန်အေးလို့ဖြစ်တာလေဒါအထက်အောင်တဲ့တဲ့မယုံရင်ကိုကာကိုလာလေးတောက်ကြည့် gas ပါတာ哦အပေါ်တက်လာတာအပေါ်တက်တဲ့လေးကိုပြောတာပြီးတော့အောက်သို့ဆုံဆင်းသောအတောကမာလေးဒါတော့ဖာလေးဆိုပြောစရာမလိုတော့ပါဘူးเนาะပြီးတော့ဝန်ထဲမှာတည်ရှိတဲ့ကုတ်စီတရားလေးဟုတ်တယ်ဝီဝီကွမ်းကွမ်းဆိုတာလေပိုက်စာပြီးဆိုတော့အတော်ခက်တာ哦ဒီကောင်ကငင်းငင်းမနေဘူးလူကြားထဲမှာအချက်ခွဲတာလေအချို့ရှိတယ်အတန်ကိုကြားရတာလေးချမ်းတော့ပြီးတော့ဦးထဲမှာတည်ရှိတဲ့ကောထာတရား၄တဲ့အတိလေးရလဲဟာတော်တော်သိတာလေဗျာဦးထဲမှာတည်နေတော့ဟာလေအထက်မှာရှိတော့ဟာမသိတာဘူးအဲ့ဦးထဲမှာတည်တဲ့လေကသူ့အသူထိန်ထားပြီးတော့အစာတွေကိုတွန်းချမယ်အာအကုန်လုံးပေါ်တော့သူ့လှုပ်လှုပ်နေတာပြီးတော့အင်္ဂါကြီးငယ်တည်တည်မှာအဆုံဆန်သွားနေတဲ့အင်္ဂါမင်္ဂနုဒရီ၄အဲ့ဒါအင်္ဂါကြီးငယ်ဆိုတော့လက်ချေမှာရှိတာပြောတာအခုလက်ကိုလှုပ်လို့ရတာခေါင်းလှုပ်လို့ရအဲ့ဒါလေးတွေပြောတာအဲ့ဒါနော်လှုပ်လို့ရတာအားလုံးအဲ့ဒါလေချောင်းမယုံလေဖြတ်ကြည့်လေဖြတ်တယ်ဆိုတာတကယ်လေဖြတ်သွားတာမဟုတ်ဘူးလေမဖြတ်တော့တာလေမသွားတော့ရင်လဲဆိုရင်လှုပ်လို့မရတော့အဲ့ဒါကိုလေပြန်းတယ်လေဖြတ်တယ်လေကိုဖြတ်ချလိုက်တဲ့သဘောပေါ့နော်ခန္ဓာကိုယ်အကြီးငယ်ခြေတော့လေအိုးအကုန်လုံးလှုပ်လို့ရတဲ့နေရာအလုံးအဲ့ဒီနေရာအလုံးကရှိနေတဲ့နေရာအဲ့ဒါအင်္ဂမင်္ဂနုဒါရီတဲ့နော်အဲ့ဒါဆိုအစ်တို့လက်လှုပ်တာမဟုတ်ဘူးခြေတော်လှုပ်တာမဟုတ်ဘူးခေါင်းလှုပ်တာမဟုတ်ဘူးအဲ့ဒါအစ်တို့နာမည်လေတော်တော်ကြီးကျွမ်းကျင်တယ်ပြောပါဘောနော်နာမည်လေးတဲ့အားမလက်လှုပ်နေပြီအားမခြေတော်လှုပ်နေပြီအားခေါင်းလှုပ်နေတယ်အားကိုလှုပ်နေတယ်အားကစားလှုပ်တယ်လို့ဆိုရင်အကုန်လှုပ်တာကံမဲ့လူတဲ့အဲ့ဒါကိုွေးလို့ရတာကောက်လို့ရတာမဟုတ်ဘူးအဲ့လေအားကောင်းတဲ့ပုဂ္ဂိုလ်မှကိုွေးကောက်ရလွယ်တာလေ့ကျင့်ပေးရတာပေါ့နော်ပြီးတော့ဝင်သက်ထွက်သက်ဖြစ်တဲ့အတ္တတပတ္တတလေးတဲ့ဒါကတော့ပြောချက်လို့ဒီမှာဝင်နေထွက်နေတာအဲ့ဒါလေပဲတာဝါရောက်တာပေါ့နော်ဒီလိုမျိုး6မျိုးသောလေသဘောရှိပါတယ်ပြီးတော့ဧဇတ်တပိဇတ်တဖြစ်တဲ့လေပေါ့မှကြိုးဝင်တဲ့ဆွနဲ့အတဲ့အမှန်မတတဘဘသောသဘောတရားဆိုတာလည်းရှိနေပါသေးတယ်အဲ့ဒီတဘောကဣဇတိကဝရတ္တပါပဲ။ဟုတ်ပြီ။ဥစဉ်တော့ခန္ဓာကိုယ်မှာကြည့်လိုက်။ငါဆိုတာရှားလို့မကြည့်တော့ဘူးဗျ။ပထဝီနဲ့ကြည့်လဲပဲငါဆိုတာမရှိ။အာဘောနဲ့ကြည့်လဲငါဆိုတာမရှိ။တေဇောနဲ့ကြည့်တဲ့ငါမရှိ။အခုဝါနဲ့ကြည့်လဲငါမရှိ။အဲ့မဲ့ပါဠိစကားလုံးတွင်။ဝါယော။ဝါယောကိုဒုဗလာပြန်ပြပါ။ရွေခြင်းတွန်ခြင်းအပြင်အဟုန်တကွာသွားခြင်းဆန့်ပြီးဖြစ်တဲ့အတွက်ဝါယော။အဲ့ဆိုရင်ဝါယောဆိုတာလေကိုပြောတာမဟုတ်ဘူးတွန်းတာတည်အောင်လုပ်တာအခုရက်အခုဥစဉ်လို့ဒီနေ့တောင်းလို့ရင်ဒါလဲဝါယောပါပဲပြီးတော့တွန်းတာသွားတာပေါ့နော်နောက်ဆုတ်တာရှိလို့တာအဲ့ဒါလဲဝါယောပါပဲတဲ့မေးဘူးတယ်ဗျာဝါယောပါလဲတဲ့2010ကမေးဘူးတယ်ပြီးတော့ဩဒင်ကမဝါတာတဲ့ဩဒင်ကမလေအပေါ်တက်တက်လေးဆိုတာပါပြုတ်အန်တာဝေါနဲ့အန်ထုတ်တာလေတော်တော်ပြင်းတာပဲအစာအလုံးအပြင်ထွက်လာအောင်သူကတွန်းထုတ်နေစွမ်းရှိတယ်ပြီးတော့ကြိုးထိုးခြင်းအေးအေးဆိုတော့ကြိုးထိုးနေတာလေ
ပြီးတော့အဲဆိုတာလေးတက်တာမျိုးပေါ့နော်အဲ့ဒါအထက်ကိုဆန်တက်တဲ့လေးကိုပြောတာပါတဲ့အထက်ကိုတက်တဲ့လေးမျိုးစားကိုဖွဲ့ပြတာပေါ့နော်ပြီးတော့အောက်ကိုဆင်းတဲ့လေးတဲ့အောက်ကိုဆင်းတဲ့လေးဆိုတာကျင်ကြီးကျင်ငယ်စားတဲ့အရာတွေကိုထုံးဆောင်တက်တဲ့အောက်ကိုဆုံးတဲ့လေးကိုပြောတာပါပြီးတော့ဝန်တွင်းမှာရှိတဲ့လေးဆိုကိုစစ်တရားလေးဆိုတာအူရဲ့အပြင်ဘက်မှာဝန်ထဲမှာတရှိတဲ့လေးကွီးကွီးကွန်းကွန်းနဲ့ပြီးသွားနေတာမျိုးပြီးတော့ကောဋ္ဌတရားတဲ့အူထဲမှာတရှိတဲ့လေးတွေကိုပြောတာပါတဲ့ပြီးတော့အင်္ဂမင်္ဂနုတာရီတဲ့အကျိုးတို့ရဲ့ကွန်ရဲ့အတိုင်းအစင်းနဲ့သွားပြီးတော့ဒီကုလုံးရှိအင်္ဂကြီးငယ်များထံသို့ပြန့်နှံ့ပြီးအင်္ဂကြီးငယ်ရဲ့ကိုဝေးတာဆန္ဒစားတဲ့အရာတွေကိုဖြည့်ဆည်းနိုင်တာကိုဆိုလိုတာပါတဲ့ပြီးတော့အတ္တတခန္ဓာကိုယ်တွင်းသို့ဝင်လာတဲ့နှာခေါင်းတွေကိုပြောတာပါပတ္တတာတဲ့ခန္ဓာကိုယ်ပြင်ပသို့ထွက်သွားတဲ့ထွက်လေကိုပြောတာပါတဲ့အဲ့မှာမှတ်ချက်ဥဒ္ဒင်္ဂမလေးအဒောကမလေးကိုယ်စေတရားလေးကိုဋ္ဌတရားလေးအင်္ဂမေဃနုဒ္ဒရီလေးတွေဟာကံစားတဲ့အကြောင်းလေးပါကြောင့်ဖြစ်တာပါတဲ့နောက်ဆုံးပြတဲ့အတ္တတာပတ္တတာစိတ်ကြောက်တာဖြစ်တာပါအသက်ရှူနေတာစိတ်ကြောက်ရှူတယ်လို့ဘယ်သူမှထင်မှာမဟုတ်တဘာဝရှူတယ်ဖြစ်တာမယုံရင်အသက်ရှူကြကြည့်ရလို့ရတယ်တက်ထားလေအရှင်မတည်သွားမှာပေါ့အသက်ရှူရမှာတော့တည်မှာဟုတ်ရဲ့နော်အဲ့ဒါမေးဖို့တယ်ဗျာ1983 1992မဒါလေးပါအတည့်ဖြစ်လာပုံတဲ့အောက်မှာကိုယ်စီသူကပြန့်ပြီးမှာပေါ့နော်ဒီလိုမျိုး20သောချင်းရတွေနဲ့ပထဝီတတ်တဘော12ပါသောချင်းရနဲ့အာဘောဓာတ်တဘော4ပါသောချင်းရနဲ့ဒေဇောဓာတ်တဘော6ပါသောချင်းရနဲ့ဝါယောဓာတ်တဘောကိုဆင်ခြင်ရမယ်တဲ့အာဉာဏ်တုံးတာတော်တော်လုံးရှုပ်တာကိုနော်ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ကလေပထဝီအာဘောဒေဇောဝါယောဆိုတာနဲ့လုံလောက်တယ်ခက်တာကကိုကညံတုံးပါရဲ့နဲ့ညံကောင်းရင်အောင်ဆောင်းပြီးတော့လေဒါပထဝီဓာတ်ဘောဓာတ်တေဇောဓာတ်ဝါယောသွားလို့နေတော့တရားမရနိုင်ပါတော့အဲ့မကြီးညံတုံးတဲ့ပုဂ္ဂိုလ်တွေအတွက်အသိစိတ်ခွက်ချထားတာနော်အဲ့ဒါစုစုပေါင်း42ကုဋ္ဌာသာဖြစ်သွားတယ်တာမန်ဦးဇင်းတို့ကြာဖူနာဝါရှိတာ32ကုဋ္ဌာသာနော်ဒါပေမဲ့ပထဝီအာဘောတေဇောဝါယောနဲ့ဖွဲ့မဲ့ဆိုရင်42ရှိတယ်နော်သူပြောပြီးသားပထဝီကုဋ္ဌာသာ20အဘောကောထတာ7အဲ့မှာက30နဲ့ရှိနေပြီတေဇောက4ဝါယောက6အာလုံဘာသာပြန်ပြီးသားအောက်မှာဟုတ်ပြီနော်ဥစဉ်အကြံမြင်ပြန်မှတ်မယ်ပထဝီ20အဘော7တေဇော4ဝါယော6စုစုပေါင်း42ပုတ်ထတာဒါတတ်တော့အဲ့လိုရှိရင်ယောဂပုံပေါ်တယ်။အဲကြောင့်ဥစဉ်တို့ဝိပဿနာကံတန်ရှုမဲ့ယောဂီတရားနေနေဆိုရင်ပေါ့နော်။ဘာကိုတိကာရှုရလဲဆိုရင်ဓာတိဘာကိုအရင်တိကာလိုက်ရှုရတယ်။ပထဝီအဘောဓိဇောဝါယောပထဝီအဘောဓိဇောဝါယောပေါ့နော်။ဓာတိဘာကိုကွဲသွားပြီးဆိုရင်နောက်ထပ်ထပ်ခွက်ကြည့်။အခုကြည့်7မွေးလက်သက်ခြေသက်သွားအရေးအာအဲ့ဒါနဲ့လည်းကွဲရတာ။ရှင်မရရင်တရားမရရင်နေပါစေတော့။ဒီတော့ဒီတိုင်းမနေပြရစေဆိုတော့အော်ပင်မမှကြောက်လို့မလို့ပဲနေရင်ပူပင်မန်းတန်တည်းတခါတော့ပင်မခံနေရင်နောက်ထပ်ပင်မခံနေတော့လေပင်မလည်းလို့မထင်တော့ဘူးပေါ့နော်ညံထက်တဲ့ယောဂီနဲ့ညံသိမထက်တဲ့ယောဂီတို့ရဲ့ခြားနားတဲ့ညံထက်တဲ့ယောဂီပုဂ္ဂိုလ်ညံထက်တဲ့သိခပညာယောဂီပုဂ္ဂိုလ်တွေဟာတဲ့7တွေ့ရပထဝီတန်ဖြစ်ပါတယ်အမွေးရပထဝီဓာတ်ဖြစ်ပါတယ်စသဖြင့်ဓာတ်တွေကိုအကြအပြည့်နှုံသွင်းဆင်းရှင်းနေမှာဆိုအချိန်ကုန်တယ်လို့မှတ်ထင်ပြီးတော့ဓာတ်သဘောတွေကိုခံပါတဲ့သဘောကပထဝီဖွဲ့စည်းတဲ့သဘောကအာဘောပူတော်တဲ့သဘောကတေဇောထောက်ကန်တောက်တင်ခြင်းသဘောကဝါယောဆိုပြီးတော့အချင်းနှလုံးသွင်းယုံနဲ့ကမ္မထံထင်ရှားတယ်အဲကြောင့်ဉာဏ်ကောင်းဤဉာဏ်မကောင်းဤသိဂျင်တဲ့ဆိုရင်ပေါ့နော်ဓာတိဘောအမြတ်ကြည့်ပထဝီအာဘောတေဇောဝါယောမာကျန်လေးပြောချော့ဘောသဘောသည်ပထဝီယောစီဖွဲ့စီသည်အာဘောဟူအေဒီတေဇောထောက်တ
တီတုံးကန်သဘောတည်းဝါယောဆိုပြီးတော့မှတ်ကြည့်အဲ့လိုမှတ်တဲ့ခါမှာကိုမှတ်တဲ့ကမ္မထဟာထင်ရှားလာခဲ့မယ်ဆိုရင်တိတ်ခညာကောင်းတဲ့ပုံပေါ်ပဲအဲဒါမရဘူးဆိုတော့လာမယ်နောက်ထပ်ညာသိမ့်မထက်တဲ့ယောဂီပုဂ္ဂိုလ်တဲ့ညာသိမ့်မထက်တဲ့နာတိတိတ်ခပညာပုဂ္ဂိုလ်ယောဂီပုဂ္ဂိုလ်ဟာတဲ့ခမခြင်းတဘောကပထဝီဓာတ်စသည်ဖြင့်အချင်းချုပ်နှလုံးသွင်းဆင်ခြင်ရင်အမှောင်ကဲ့သို့ဖြစ်ပြီးတော့ကမ္မထထင်ရှားမှုမရှိဘူးတဲ့သူတို့ကသာကျင်လုံးတော်လေနားမလဲဘူးနားလေတော့အမှောင်ထဲမှာနေရတူပဲဘာပြောပါလဲအဲ့လိုဖြစ်နေတတ်တယ်ဆေဘင်တွေဟာပထဝီဓာတ်စသည်ဖြင့်အကြံဖြင့်နှုတ်နှဲဆင်ခြင်းမှသာကမ္မထထင်ရှားပေါ်လွင်လာတာပါတဲ့ဥပမာပြည့်တဲ့ပေယလာများစွာပါရှိတဲ့ပေယလာဆိုတာညှုတ်ထားတာအတင်းချုပ်ထားတာပေါ့နော်ပေယလာများစွာပါရှိတဲ့ပါဠိတော်တစ်ပုဒ်ကိုတဲ့ညံထက်တန်တဲ့ယဟန်နဲ့ညံသိမ့်မထက်တဲ့ယဟန်တို့ပြောဆိုနေကြတဲ့အခါပေါ့နော်ညံထက်တဲ့ယဟန်ကြတော့တဲ့ပါဠိပြည့်စုံကိုတစ်ချက်နှစ်ချက်ရွတ်ဆိုပြီးနောက်ရွတ်ဆိုမှုများပေလာကြော်ပြီးတော့အစာနဲ့အဆုံးသာရွတ်ဆိုတော့တယ်သူကအစာဆုံးရပြီသားကျွမ်းကျင်ပြီသားဆိုတော့လေအာအစာနဲ့ရော့မနေတော့ဘူးတိတဆဆိုတာနဲ့အကြမ်းမှာနှစ်ရနေတော့ဥတည်ရှိတဲ့သူတိသွားတာသူတို့တင်းတင်းတောင်းတွေစသည်ဖြင့်အစားဆုံးယွန်းနေစရာမလိုပါဘူးအချင်းချုပ်လိုက်တာနဲ့လုံတော့ပါတယ်အဲ့ဒီချိန်မှာညံသိမ့်မထက်တဲ့ယဟန်ကပေယလာကိုကြိုးပြီးတော့ရုပ်စင်းနေမဲ့ဆိုရင်ပါဠိပြေဖို့မရှိတဲ့တွေ့တယ်ပါရုပ်ယုံမှန်းလည်းမသိဘူးတိတဆအာဒါနဲ့တင်းနဲ့တဆပဲရှိတယ်ပေါ့နှစ်သုံးနှစ်ငါးချောင်ပျောက်နေတာပေါ့လေမရှိဘူးထင်တာအဲ့ညံကောင်းတဲ့ပုဂ္ဂိုလ်နဲ့ညံတော့တဲ့ပုဂ္ဂိုလ်တူပါဘူးတဲ့ညံကောင်းတဲ့ပုဂ္ဂိုလ်ကတော့ဗျာမြင်းမြန်းဆက်ဆက်နဲ့ပြီးသွားတာအဲ့ကြောင့်ညံကောင်းဖို့အတွက်စီမိမြတ်ပူဇော်ရတယ်ပြီးတော့စီမိပူဇော်တိုင်းပူဇော်တိုင်းပေါ့နော်ညံကောင်းရပါလို့ဒီလိုစုလေးကိုတဲ့စုတောင်းလို့ပြောမှအာနာစရာပေါ့နော်ဆန္ဒပြုလို့ပြောမှအကြောဘုရားဝါဒသုတောင်းနာဝါဒထင်ပါလဲဆိုရသေးတယ်မဟုတ်ဘူးသုတောင်းနာဝါဒဆန္ဒပြုတာပေါ့နော်စီမီဘူဇောတာတရားတော်နာကြတာတရားတော်ပြောကြတာပြီးတော့ပိရကစာပေစာအုပ်တွေကိုလှူဒန်းတာဒါညံကောင်းခြင်းရဲ့အကြောင်းတွေပြန်အဲတခုလော်ဘီတိုင်းပေါ့နော်ညံကောင်းခြင်းရဲ့ထောက်ပံ့ဖြစ်ပါစေညံကောင်းခြင်းရဲ့ထောက်ပံ့ဖြစ်ပါစေဆိုတဲ့ဆန္ဒတွေမျှတာပေါ့နော်အဲ့ဒါဆူတောင်းတဲ့သဘောပါပဲအဲ့ဆိုရင်ဥညံကလေသိကောင်းတာပေါ့ဥစ္စာဘဝနိုင်ငံမှာတောင်းတင်ကြီးဆရာတော်ပေါ့နော်ဥစ္စာသုံးတာတော့မကာရလောဘဟာသုံးတယ်မကာရဆိုတော့မဧခရာလောဘဆိုကြီးနေတာဒါပါဠိစကားနဲ့သုံးတာပေါ့နော်ပမာလို့ဆိုရင်မသိတာမရှိဘူးမသိတာမရှိဘူးဘလောက်ထိသိတယ်လဲဆိုရင်လောကီလောကအကုန်ကိုသိတာလေတော်တော်ထူးဆန်းတယ်ဘုန်းကြီးလောကုထာသိတယ်ဆိုတာလောကုထာဆိုစာပေတတ်တာပေါ့နော်ဗုဒ္ဓစာပေတတ်တာဘုန်းကြီးတော်အနေနဲ့မဆန်းဘူးလေလောကီစာပေတတ်တာကြတော့ဆန်းတာပေါ့သင်ယူရတာကိုဗျာအဲ့ဒီမှာဘုန်းကြီးကလောကီပညာနဲ့ပတ်သက်ပြီးကျွမ်းကျင်တယ်ဆိုတော့လေလာဆန်းတာလေဆရာကြီးကနာလီတင်ကနေချုံတော့မိမ့်နေတဲ့အချိန်မှာပုံနာတက်လာပြီးတော့ဘာမှပြောဖို့ခြေထောက်ကြည့်ပြီးတော့လက္ခဏာပေါ့နော်လက္ခဏာပြောရင်လက်ရဲ့ခဏမမှတ်နဲ့နော်လက္ခဏာဆိုတာခန္ဓာကိုယ်အမှတ်သားကိုပြောတာတရားတွေ့ပြီးတော့ဆင်းသွားတာအဲ့ဒါနဲ့ဆရာတော်ကညှို့လာတဲ့အချိန်မှာခြေအိုက်တွေ့တာအဲ့ကြည့်ရတွေ့ပြီးတော့ပို့ခန်းလိုက်တာခြေရကိုကြည့်ပြီးတော့တွေ့ပို့တာအားဒါရတကန်ကောင်းတာပါဒီလောက်တော့ကိစ္စမရှိပါဘူးနောက်ထပ်ဆန်းခင်းတာလေဘုန်းကြီးတွေကသမေပညာသာတတ်တာပါသက်ရှိပညာနဲ့ပတ်သက်ကျွမ်းကျင်ဖို့မလွယ်ပါဘူးပေါ့အဲ့ဒါဘာလောက်ခန်းလဲဆိုတော့ကွန်ပြစ်ခိုင်းတာကွန်ပြေဆိုငါတတယ်လို့ကွန်ပြေခိုင်းတာလိုအပ်ပြစ်လိုက်တာဥပမာဆိုပါစို့သုံးမိသားလေးမိသားလာရတာပေါ့အဲဘုန်းကြီးလက်ရောက်ဘုန်းကြီးကိုယ်တိုင်တော့မပြစ်ဘူးလေ
ကုံဘလို့ကန်သူကညွန်တာပြည့်ဘလို့ပြည့်လင်းကဆက်ပေးလိုက်ဒါလည်းပဲမဆန်းပါဘူးဘုံကြီးဆိုနေစဂေတရှောင်းတာနိနေစဂေတဆိုမကျွမ်းပါဘူးအဲ့ဒါဘုံရှိမှာဆိုင်းရပုံလားတီးပြတာပဲဘုံကြီးနားထောင်နားကိတ်ကလော်တာပေါ့လေဒီကောင်တွေကဘာထိနေမသိဘူးအဲ့ဒါနဲ့အဲ့ဒီဘုံလေးတွေက32လုံးရှိတယ်ဗျ။တမကြီးက4လုံးလည်းမရှိဘူး။ဘာကြီးကြီးမရမှာပေါ့နော်။သူက32ဘုံယူရတာ။အဲ့ဒါဘုံကြီးထွင်လာတာ။မင်းကဘယ်လိုတိုင်း?မင်းဘယ်လိုတီး?အခုကရှိတယ်တီးတော့ဟုတ်။ဒီဟောပေါ့နော်။သူတို့ငွေကြာဖို့တာကဒီတောင်ကျွန်းမှာရှိတာသဘုတ္တပြည်ပင်ကိုအဲ့ဒီသဘုတ္တပြည်ဒီကြားတဲ့အသံမျိုးကိုသူကထွင်လာတာပရုံပရုံအဲ့လိုအဲ့လိုကြားဟုတ်တဲ့အသံပါးစပ်နဲ့မရွတ်တတ်ဘူးပေါ့နော်ရှိတယ်ပမာပြမအဲ့ဒီတီလုံးရှိတယ်ဘုံကိုထွင်ပေးတာတီလုံးကိုထွင်ပေးတာအဲ့မကရတော့ပါဆရာတော့တရားကြတော့တပောင်တပောင်မျိုးပေါ့နော်စာလေးပါလေအတုခံအတွေ့တော့ဘသူမှမပေါ်နိုင်ဘူးသူကဖို့ပြီးတယ်အဲ့အောင်မှာပါရှိတယ်ဉာဏ်တာကောင်းနေတော့တယ်သူကိုယ်သူဘာထင်လဲဆိုတော့ငါဖျားလောင်လာမသိဘူးလောကီလောကဗုဒ္ဓစာပေအားလုံးနဲ့သူသိနေတယ်လောကီစာပေနဲ့ပတ်သက်ယူလဲပဲသူသင်ထားတာမဟုတ်ဘူးနော်ဘလို့လုံးရင်ကောင်းတယ်ဆိုတာကိုသူကသင်ပေးနိုင်တာအဲ့ဒါနဲ့ပုဂ္ဂိုလ်နည်းနည်းတော့မှန်တက်လာတာပေါ့ဒါယောဂဇိုနေတော့ပြောတယ်အရှင်ဘုရားရှင်ဘုရားဘုရားလောက်မဟုတ်ပါဘူးသိပြီမှန်တက်နေနေပေါ့ဟာငါမသိတာဘာမှမရှိတာဟုတ်ဟုတ်တယ်ဘုရားတဲ့ရှင်ဘုရားအရင်ဘဝတော့ဟာစေတနာတတ္တထက်တန်စွာနဲ့တခြားမသိဘူးတော့သင်ပုံကြီးသင်ပြီးခဲ့တာသင်ပုံကြီးဆိုတာမြင်ဘူးမှထင်တယ်ဒါပေမဲ့လူတော်များကသင်ပုံကြီးမသိကြဘူးပြတ်ဘုံကြီးเจ้าမှာတော့သင်ကိုသင်ရတယ်အဲ့ဒါလည်းပဲဒိတာပြမောက်ခေါ်မှာပေါ့နော်ဦးချပွေရေးတာဒါမြန်မာစာတကယ်တတ်ချင်တယ်ဆိုရင်မြမသင်ပုံကြီးသင်ကိုသင်ယူရတယ်။ပမာတွေကလွယ်လွယ်ကူကူနဲ့စာရေးတန်အောင်သင်နေတာဖြစ်တဲ့တော့ဝဲ။တက်ကိုလည်းတက်ရေးလိုရေး။ထက်ကိုလည်းထက်ရေးလိုအာစုံမဲ့ဘာမှန်းကုန်သိတော့ဟုတ်ရေးနေတွေ့မှာပေါ့။မြမစာသင်ပုံကြီးကိုတက်ရင်မြမစာမှန်တယ်မြတ်ကုန်တက်တယ်။ရုံမလည်းမဟုတ်ဘူးဒီလိုလေ။အတုံးတော့မရှိတဲ့စကလုံးကာစအဲ့တော့အကုန်ပါပုံရင်ကြောင်းသားမှန်ရင်ပြီးတော့ကိုရင်လေးမှန်ရင်သင်ကိုသင်ရတယ်အဲ့ဒီစာကိုတဲ့စိတ်ပါလက်ပါစေတနာထက်တန်စွာနဲ့ကိုရင်ကြောင်းသားတွေကိုသင်ပေးခဲ့ဖို့တဲ့ကုသိုလ်ကံကြောင့်အဲ့ဒါဓမ္မဒေသနာခေါ်တယ်အဲ့ကြောင့်အသည့်နဲ့ပတ်သက်ပြီးပြောတဲ့ကမှာစိတ်ရှိဖို့လိုတယ်ဒေါသမထွက်ပါနဲ့ဒါတည်းမကဘူးတဦးတရားကိုပြင်းမာစော်ကားလိုတဲ့စိတ်မရှိစေနဲ့ဒါဉာဏ်ကောင်းခြင်းရဲ့အကြောင်းဒါကြုံတုံးနေတခါလဲပြောလိုက်တာပေါ့နော်ဉာဏ်ကောင်းခြင်းလဲဆိုရင်တရားဟောပေးပါတရားပြောပေးပါဟောပေးပါပြင်ပေါ်တက်ခိုင်းတာမဟုတ်ဘူးနော်တရားတော်စကားကိုပြောပေးပါအဲ့ဒါဉာဏ်ကောင်းပါလေပြီးတော့စာကိုစေတနာထက်တန်စွာသင်ပေးပါဉာဏ်ကောင်းစေပါれ။အဲကြောင့်ဦးဇင်းတို့တန်းနံတလောက်ပေါ့နော်။စာဝင်သင်တဲ့ခါမှာအာကုသုစေမပြောင်းထိနေ။လောဘဒေါသမောဟမပြောင်း။အဓိကတော့မောဟမပြောင်းပေါ့နော်။တတိမကံဂယုမဆိုင်ပဲနဲ့ပြောချင်ရင်ပြောနေပြီဆိုရင်ဩဒေစာခေါ်တဲ့မောဟဝင်လာတတ်တယ်။အဲ့တော့ကိုပြောခြင်းတဲ့စကလုံးလေးတွေကိုမပြောခင်ကတည်းကစိတ်ထဲမှာစီထားတာအခုပြောသွားတဲ့စကလုံးတွေအားလုံးကစီပြီးပြောနေတာ
တွေးကြရပြောလို့မရဘူးသူရဲ့ဘောင်ထဲကနေတော့ထွက်သွားရင်ကိုယ့်ရဲ့အဘောကိုယ့်ရဲ့အလိုလိုဖြစ်သွားတတ်တာကိုဒါကြောင့်မို့စာသင်ပေးတာတရားဟောပေးတာအားလုံးပါအတိတ်ကဉာဏ်ဦးရှိတယ်အမောဟောတာပေါ့နော်ပြီးတော့သိစေခြင်းနဲ့ဆန္ဒပြင်းပြရင်အာတောဒမေတ္တာဦးစီးတယ်ဒီလူတွေစီကဘာမှမြုံနေချက်မရှိဘူးသူတို့တန်းစီခြင်းုံတက်တဲ့နဲ့သင်ပြရင်အာလောဘဦးစီးတယ်ဒါဆိုအာလောဘအာတောဒအမောဟဆိုတဲ့ဟိတ်သုံးပါးပြည့်စုံပြီလို့ဒါကိုတိဟိတ်ဒါဉာဏ်ကောင်းတယ်ဆိုတဲ့ပဲနော်ဒါကကြုံတဲ့ကြုံတုံးလေးပေါ်လေဒီလက်ဒီပေါ်ပြောပြတာပါပြီးတော့ဉာဏ်ထက်တဲ့ယောဂီပုဂ္ဂိုလ်တက္ကမထံရှုမှတ်ပွားများပုံပေါ်တော့ဉာဏ်ထက်တဲ့တိတ်ခပညာယောဂီပုဂ္ဂိုလ်ဟာတက္ကမထံရှုကျင်တယ်ဆိုရင်တဲ့ပထမဆုံးစိတ်ဉာဏ်ရရတော့ချင့်ကပ်ပြီးပြင်ပအာယုမှာဖဲခွာကကမ္မထံအာယုမှာစိတ်ကိုစိုက်ထားလိုက်ပါပုံသေးနော်ပြီးတော့မိမိရဲ့ရူပကာယတကိုယ်လုံးကိုဓာတ်အစုဝိမျှတာဖြစ်တယ်လို့နှုတ်သွင်းဆင်ခြင်ပြီးကိုယ်ခန္ဓာကိုယ်ကိုကြည့်လိုက်ပြီးတော့ဆင်ခြင်မှုကိုမြို့ဒါဓာတ်အစုအဝေးတစ်ခုပဲခန္ဓာလို့တော့မမြင်နဲ့နော်ဒီကိုယ်ထဲမှာခမာခြင်းတန်ခြင်းသဘောဟာပထဝီဖွဲ့စည်းခြင်းအရေးပြည့်အရေးပြည့်ယူဆခြင်းသဘောဟာအာဘောကျေစေခြင်းပူခြင်းတဘောဟာတေဇောထောက်ကန်ခြင်းလှုပ်စေခြင်းလှုပ်ခြင်းတဘောဟာဝါယောဖြစ်တယ်လို့ဓာတ်တဘောနဲ့ဖန်ဖန်အထက်တန်နှုံသွင်းဆင်ခြင်နေပါတဲ့ဒီလိုမျိုးဆင်ခြင်ရင်တဲ့မကြခင်ဥပ္ပစရသမာတိတို့ရောက်နိုင်ပါတယ်တဲ့ဓာတုရဲ့အထုပြကိုထင်လင်းစေတဲ့ပညာကသိသိထတဲ့တဘောတရားနဲ့အာယုံရှိလို့အပ္ပနာသမာတိကိုတော့မရနိုင်ဘူးဆိုလိုတာကဇန်တော်ရမှာမဟုတ်ဘူးဒါပေမဲ့အောစရာပြန်ယုံနံ꿰တယ်ယုံနံတော့လုံးဝ꿰တယ်ပြန်ဒါသမထအနေနဲ့ရှုတာပဲရှိသေးတာဟုတ်သမထနေတဲ့ဆိုတော့သမထကိုဦးစားပေးတာသမထအနေနဲ့ရှုနေတာမှန်ပေမဲ့ဝိပဿနာတက်တဲ့ခါမှာသိပြီးတော့အထောက်ကူပြုတယ်မေတ္တာကိုပွားတယ်ဆိုပါစို့ဇံမရမတင်မေတ္တာပွားတဲ့ပုဂ္ဂိုလ်တရားကယုံနံ꿰ဖို့ခက်တယ်ပြန်အခုတက္ကမထကြတော့လေဉာဏ်ရရမရရရှုမှတ်ကြတဲ့ကတော့ရုပ်ကိုရှုမှတ်တာမဟုတ်လို့ဉာဏ်ကိုပြောင်းလိုက်တာနဲ့ဒါရုပ်ပါလို့သိသွားတာအဲကြောင့်ဝိပဿနာကုမယ်ဝိပဿနာရှုကျင်တဲ့ယောဂီတွေနေနဲ့ပေါ့နော်ဓကမ္မထံကိုညွှန်ပြရတယ်ရှင်သာရိပုတ္တရာရဲ့ဓကမ္မထံအတင်းရှုဖို့တဲ့ရှင်သာရိပုတ္တရာဟာအယုတ်ကိုလည်းဆွဲပြီးတော့အကျောကိုလည်းဆွဲပြီးတော့အသားကိုလည်းဆွဲပြီးတော့အရေကိုလည်းဆွဲပြီးတော့ကာယံလည်းတည်ရှိတဲ့ဟင်းလင်းပြင်အာကာသအရက်ကိုတောင်မှရုပ်လို့ခေါ်တယ်လို့ဟောတော့မူပြီးတော့အယိုးအကျော်အသားအရေးဆိုတဲ့ကုဋ္ဌတာလေးပါးတို့ရဲ့အကြာရက်ကိုလက်နဲ့ခွဲခြားတယ်လို့ဉာဏ်နဲ့ခွဲခြားပြီးသိမြင်ပြီးခမာခြင်းကြံတန်းခြင်းသဘောဟာပထဝီစသည်ဖြင့်ဒါလေးပါးကိုသိသိပြီးတော့ဒီလိုအဲ့ဒီသဘောတွေဟာဓာတ်သဘောမြတ်တာဖြစ်ချေတဲ့သရဝမဟုတ်လို့အပမဲ့နှုတ်သွင်းဆင်ခြင်ရမယ်ဒီလိုမျိုးဆင်ခြင်မဲ့ဆိုရင်မကြခင်ဥပ္ပစရသမားတွေတို့ရောက်နိုင်တယ်လို့တာလီဘတို့ရဲ့သရဝမဟုတ်ကြောင်းကိုပြဖို့အတွက်တက္ကမထရှုပုံကိုရှင်သာရိပုတ္တရာဟောခဲ့တယ်ပေါ့နော်ပြောတာတော့မြန်တဲ့မြန်တာပေါ့လေမြန်တာပြောတာမဟုတ်ပေါ့ဖတ်တာမြန်တာကိုအဲ့မှာသူပြောတာအကျော်ဟောပြီးတော့အယိုးကိုမှီပြီးတော့ပြီးတော့အကျော်ကိုမှီပြီးတော့အသားကိုမှီပြီးတော့အရေကိုမှီပြီးတော့ဆိုအဲ့ဒါအယိုးအကျော်အသားအရေဒါဥစ္စာတို့လက်မှာပဲကြည်တာဒါပေမဲ့အဲ့ဒီဂျာထဲမှာပေါ့နော်ဂဲဖြစ်တဲ့ဟာလေးတွေရှိတယ်အဲ့ဒီဟာလာဟင်းတဲ့အရာကိုအာကာသအဲ့ဆိုရင်အထက်ဥစ္စာတို့ဒီအိမ်နဲ့ကြည့်ရင်အထက်လည်းရှိတယ်လို့ဝတ်သားမှာရှိတယ်မှာသုံးထန်သားဆိုတာသုံးထန်သားလို့ပြောလိုက်တဲ့အခါမှာတထက်နဲ့တထက်မတူဘူးဒါပေမဲ့ထပ်ထားတဲ့ဆိုကြတဲ့ကကြားရမှာပါရှိနေလေ gap ရှိနေတယ်ဒါဥစဉ်အရာမှာမြင်လို့အခုသူပြောတာရှင်းရှင်းလေးမြင်အောင်ကြည့်အရာရုပ်ပဲအဲ့ဆိုပါစို့အခုလက်ပေါ့နော်ဥစဉ်လက်လို့ပြောတယ်အယိုးအကျော်အသားအရေးဒါဟုတ်တယ်ပေါင်းထားတာ
ဒါမှမဟုတ်တော့တွဲနေတယ်ပဲထင်တာမဟုတ်ဘူးအဲ့ဒါကိုမြင်အောင်ကြည့်ဟာမလို့ဒါမှမဟုတ်နေနဲ့မပြောတာပါညံ့လွယ်လေးအဲ့ဆိုဒီလိုကွဲထွက်သွားပြီဆိုရင်ဘုရားဒီခန္ဓာကိုဘယ်လိုကျင်းအောင်လဲလူချင်းစိတ်မရှိဘူးရုပ်ကြည့်လေရုပ်ကကွဲကွဲမကွဲကွဲကိုယ်နဲ့မဆိုင်ဘူးငါပစ္စည်းငါဥစ္စာငါလည်းမဟုတ်လို့မကွဲစေချင်တာဒါပေမဲ့ရုပ်တဘောကွဲတာကွဲပစ္စည်းပေါ့အဲ့လိုမှတ်တယ်အာတော့တော့မလို့ပဲနော်အယိုးအကျော်အသာအရေအဲ့ဒါခွာလိုက်တခုစီကျမ်းမှာ gap ရှိတယ်အဲ့ဒါမျိုးမြောင်းမှန်တယ်ရှင်သာရိပုတ္တရနဲ့တွေ့မှာပဲကိုလည်းကိုလည်းပြာမှာပဲရှင်ပြရဲ့ပြောဖူးဖွယ်လာတာပါဗျာရှင်ပြတရားနာဖို့လာတာမဟုတ်ပါဘူးပြောမှာအာသူတရားကတားနဲ့လုံးတယ်လေကိုကမလိုက်နဲ့နော်ဒါရှင်သာရိပုတ္တရသူကမ္မဋ္ဌာန်းရှုပုံလေးပေါ့နော်အာရှင်သာရိပုတ္တရဘာကမ္မဋ္ဌာန်းရှုပါလေသိကြမယ်အဲ့မဲ့ပါရမလားနော်ဒါကမ္မဋ္ဌာန်းအကျယ်ရှုပုံစီစဉ်ဉာဏ်သိမ့်မထက်တဲ့နာတိတိတ်ခပညာယောဂီပုဂ္ဂိုလ်ကြတော့တဲ့ဒါကမ္မဋ္ဌာန်းကိုအကျယ်ရှုမယ်ဆိုရင်ဒါကိုယ်တည်းသိတော်ဆုံးပေါ့နော်ဘောဟာကြတော့ဉာဏ်ကောင်းတာဆရာထံမှာ52ပါးသောအခြင်းအရာတွေနဲ့ကမ္မဋ္ဌာန်းကိုအကျယ်သိယူပါပထဝီကတိုင်းမှာပြဆိုထားတဲ့တင့်တော်တဲ့အကြောင်းမှနေထိုင်ပါဆင်းရဲရသောချင့်ကပ်ပြီးပြင်ပအယုံမှကွဲဖက်ခွာပါကံထအယုံမှစိတ်ကိုနှစ်ထားပါပြီးတော့သတ္တံပါရသင်္ခေပါသတ္တံပါရဝိပတ္တိသလက္ခဏသင်္ခေပါသလက္ခဏဝိပတ္တိဆိုပြီးတော့ဒီလေးမျိုးနဲ့ဟောပါဟောပုံလေးမျိုးအောက်မှာသူပြောတယ်ဦးဇင်းတို့လို့ဉာဏ်မကောင်းတဲ့ပုံကိုယ်တွေအတွက်ဒါကမနရှုမယ်ဆိုရင်အခုပြောမယ်လေးမျိုးနဲ့မှန်ပေါ့။ဘာမှမဝင်စရာမရှိဘူး။ရှင်သာရိပုတ္တရာပြောသလိုကိုယ်မလိုက်နိုင်ဘူး။တော်တော်လေးမလွယ်ဘူး။တော်တော်လေးကိုမလွယ်တာ။အဲဒါကြောင့်ကိုကြောင့်ကိုသည်။ငါအဲ့လိုဉာဏ်မကောင်းဘူး။ရှင်သာရိပုတ္တရာဉာဏ်ကောင်းတာ။သူဉာဏ်ကောင်းတော့သူမှတ်တယ်လို့သူပြောမှာပေါ့။ဒါကြောင့်ပြောတာတရားကိုဟောတဲ့ပုံကိုယ်ရဲ့အစ္ဆတရားဟောတာပေါ့နော်။သူတို့ရတာပဲသူဟောတာလေ။ဖះရှင်လေသူရတာသူဟောတာမဟုတ်ဘူးနာသူရမှာကိုဟောတာအဲ့ဒါကွာသွားတယ်နာတဲ့ပုဂ္ဂိုလ်တယောက်ကကြားတာနဲ့ရမယ်ကြားအောင်ပဲသူဟောပြီးမှာကြားရုံနဲ့ရတဲ့ပုဂ္ဂိုလ်ရှိတယ်ရှင်းစရာမလိုဘူးရှင်းစောကိုလိုဒီလိုဟောလောက်စရာမလိုဘူးဘာမှလောက်စရာမလိုဒိဋ္ဌိတေဓမ္မတသုတေသုတ္တမတမုတေမုတ္တမတဒိဋ္ဌသုတ္တမုတ္တကိုမှန်ကျမ်းစာပြည့်စည်တည်းအာမျိုးအဲ့ဒီပုဂ္ဂိုလ်စဘာမှလုံးစရာမလိုခင်ဗျာသိတယ်လေဒီပုဂ္ဂိုလ်ဒါမျိုးပြောရင်မမှောက်ဘူးကိုမှတ်တာပြောမယ်ဆိုရင်ဘယ်ဖေရကိုပြောမှာပဲပြီးတော့မလဲဖေရပူတိအာနဲ့သွားတာကိုပြန်ပြောပါသူမှတ်တယ်လို့သာဆိုရင်မင်းတို့အပင်ရင်ရောက်ရင်လောသေးပြီအပင်ရင်ရောက်တာလင်းအရင်တော့ပဲသီးဘောပူဒီအာလေပူဆိုပုပ်နေဝါသာတို့တိပင်ရင်လေဒီကဒိဗ္ဗစိတ်ကိုမင်းရင်ပြီးမှအာအာလေโอเคကိလေသာကင်းအောင်တော့မလို့ဒါဖះလန်းစင်လေသူကသူကလို့ဘယ်ဖះပြေဒီလဲသွားတာကိုအဲကိုကဖះလန်းစင်တာလိုက်ရင်ကိလေသာဘယ်တော့ကင်းအောင်တော့မှာဘာဖြစ်လို့ဆိုမာရီကိုမညာတန်းရဖះသူကျင့်တဲ့နိုင်ဘယ်တော့မှမဟုတ်ဘူးလေကျင်ရမယ်ပုံကိုရဲ့အလိုအတိုင်းပေါ်ပေးတယ်။အဲကြောင့်ဘုရားစီနာလာရှောက်ကြတာပေါ့နော်။အရှင်ဘုရားတမတ်တဖို့ရတဲ့ဒီဟောပေးပါအဲ့လိုရှောက်တဲ့ပုံကိုလည်းရှိတယ်။တချို့ကြတော့တော်တတိကောင်းတယ်ပြောပါ။တတိကောင်းဆိုတကယ်လည်းကောင်းလို့ပါ။အရတမဲအရတဖို့ရတဲ့ဒီဟောပေးပါလို့ရှောက်တဲ့လူလည်းရှိတယ်။အခုကြောင်းလာတဲ့ပုံကိုလေးပေါ့နော်။ပါရီဟောပြီးပါတယ်သူတို့မရှောက်ဘူးရှင်မြတ်ဟောခြင်းဟောတယောက်လည်းနားထောင်ခြင်းနားထောင်ပြီးပြန်ပါအဲ့လိုအဲ့ဆိုတော့ကိုယ်လည်းပြောခြင်းပြောတာပဲအခါကျရင်ကြောင်းလာတဲ့ပုဂ္ဂိုလ်လည်းအာနာတာရှိတာပေါ့နော်သူစင်တို့အာနေတော့ထိုင်ပြီးတော့အခံပြီးစကားပြောတာမျိုးကိုယ်နဲ့ဒီနေ့ပြတာပြတာပေါ့စနေတင်းတင်းလေးမှဆိုရင်လက်စမပြေဘူးစွန့်စားပြီးတာနဲ့ဧည့်သည်ဟမ်တတကိုယ်ကိုစားပြီးနေခဲ့သူစင်တို့အာမျိုးပေါ့နော်လူအနေနဲ့ကြည့်မယ်ဆိုရင်အလိုက်ကန်းဆိုမသိကြပေါ့။တန်းကျော် तू ကဖះကြတော့အဲ့လိုမဟုတ်ဘူး။လာတယ်။လာတာနဲ့ဘာနဲ့တင့်တော်လဲ
တင်တော်တာပေးခဲ့တယ်ပြီးပြီကိုကိုလောက်တော့ကိုကအဲ့လိုမသိတော့လေဘာလို့ပေးရမှန်းလည်းမသိရှင်သာရိပုတ္တရာညံကောင်းတော့လေသူညံကောင်းတဲ့တန်ဟောကိုကမလိုက်နိုင်ဦးဇင်းလေးတပါလို့ပေါ့အာလူငယ်တော်ရာကများတယ်ကွာအာသူဘိုင်းပြီးတာတုံးကရောက်လိုက်တာရှင်သာရိပုတ္တရာအာနာလို့တရားမှတ်နေရတာအာနာလို့တရားမှတ်တာလည်းရှိတယ်ယောဂီမှလည်းရှိတာပေါ့ကြောင်းလာပြီအာနာလို့တရားနာနေတာဖြစ်နေလို့ထားသွားခြင်းနေပြီတရားလည်းမပြီးနိုင်ဘူးပုံမှန်စီဝဲရှိသေးတယ်ဘုံရလက်ခံမှုမသိဘူးအဲ့မျိုးရှိတာရောအဲ့တော့ဒကာဒီဘက်ကလည်းယူသားပါမအားမအားဘူးပေါ့ဒီတော့သွားစရာရှိသေးတယ်သွားစရာရှိတယ်ပေါ့ဘုံရပူကြိုက်မှာပေါ့လေသွားစရာရှိတယ်ပြောရင်ဘုံရပူကြိုက်မှာပေါ့အဲ့အဲ့ဘုသူဘာပြောညာမပြောနဲ့ထိုင်းနေတယ်ဒီကလည်းပြောစမ်းမရှိလို့ရှိတာပြောနေတာအချိန်ကုန်သွားတာမျိုးရှိတတ်တယ်။တခါကျရင်အချိန်ကုန်သွားပြီမယ်တရားသာမတင်တတ်ဘူး။မှတ်စရာမရှိတတ်ဘူးပေါ့နော်။အဲ့ဒါကိုအလိုက်မသိတာလို့လူကပြောကြတယ်။တကယ်တော့မဟုတ်ဘူး။အေးစာတရားကိုမသိတာ။အဲ့ကြောင့်ဖះနဲ့မတူဘူး။ဖះကနာသူကျင့်ရမယ်တရားကိုဟောပါ၏။ကျန်တဲ့ပုဂ္ဂိုလ်ကသူယာထားတဲ့တရားကိုသာဟောပါ၏။အဲ့ဒါသူနဲ့အကျင့်စရိုက်တူတူဟာသူဟောတဲ့တရားကိုကြိုက်တာပဲအဲ့ကြောင့်ပုံကမတူကြဘူးလို့ပြောတာပေါ့မနေ့ကဟောခဲ့တဲ့ကာတိယာနီဇတ်မှာဆိုကြည့်ပါလားရှင်မကေစီဒီလောက်ချီညူနေတာရှင်မကေစီဟောတဲ့တရားလုံးဝနားတဲ့မုန်းဒါတော့တရားတရားတားထက်တန်တဲ့အမျိုးသမီးတရားနာပြီဆိုရင်ဓမ္မဒရဖြစ်မှာဆိုလို့တရားအာယုံကလွယ်ပြီးဘာကိုမှအာယုံမဆိုင်တဲ့အမျိုးသမီးပြီးတော့သူ့ရဲ့တငယ်ချင်းကလည်းကြည့်အောင်ကာလီနဲ့လူစကားပြောတာကိုအာယုံဆိုင်ပြီးနိုင်ရင်လည်းသောတာပတ္တိမဲ့သောတာပတ္တိကိုရတာသူကိုယ်ပွဲတဲ့ပုဂ္ဂိုလ်ကလည်းပဲရှင်မာကစ္စည်းအာသာသနာမှာတော်တော်လန်းစရာကောင်းလောက်အောင်ကိုဘောကံကြည့်တဲ့ပြင်ထော်လုံးတာလှလုံးတာမြင်တဲ့လူလူစကားပြောမြင်တဲ့ပုံတိုင်းကြိုက်တာလူတိုင်းကြိုက်တဲ့နှိစိတ်ခံလို့ပဲအဲအကြောင်းလူတွေကပြင်မှားလာပြင်မှားလို့ပဲကြွားကြွားကြတာပဲလေကြောက်မှုမှာပေါ့သောဥရိယတထေသာအဲကြောင့်သူကကန္တာရဆိုတဲ့နေရာမှာနေတာတောတောင်ထူထပ်တဲ့နေရာလူရောက်ပေါင်တဲ့နေရာမှာနေတာအဲလူပုဂ္ဂိုလ်မျိုးကိုကိုကိုယ်ပြီးတရားနာတရားကြည်နေတာတရားမရဘူးဒါပေမဲ့သောနာကုတိကန္နာတထိုင်လေးဟောတာကိုကသောတာပတ္တိမသောတာပတ္တိကိုရအာအသူပုဂ္ဂိုလ်နဲ့သူဆရာနဲ့သူတစ်ပတ်နဲ့ကွတ်တီအဲကြဘုသူနဲ့ရမယ်ဆိုသူမှပြောလို့မရဘူးရှေအနန္ဒဆိုတဲ့ဒီတိုင်းပဲဘုရားကြည်ညိုပြီးတော့ဝင်လာတာပဲဒါပေမဲ့ပြောတဲ့တရားနဲ့သူတရားမရဘူးမတ္တဏီပုံလေးမှရတာရှင်ပုံမှန်နဲ့တွားတွေ့မှာတမတ်တူရတာအဲလိုထူးတော့ထူးဆန်းတာပြီးတော့ဗာနေရမလဲဘယ်သိမလဲဟိုတော့မှမသိတာဟိဒါကြောင့်ဘုရားနဲ့တွေ့မှာပဲစင်ပြေတာနော်အဲကြောင့်အခုခေတ်မှာတရားပြတယ်တရားပြတယ်ဆိုတာကိုရထားတယ်တရားပဲပြတာပါဘုရားဟောတယ်တရားတော့ဘုရားနဲ့တရားပေါ့နော်ဒါပေမဲ့ဘုရားဟောတဲ့မြတ်ကိုပြတာမဟုတ်ဘူးသူတင်ထားသူတည်ထားတာပဲပြတာအဲ့ဒါကြောင့်အခုကြည့်ရှင်သာရိပုတ္တရာကမ္ဘာရှုပုံနဲ့ဆိုတော့စာရှုတာနဲ့တင်တဲ့အတွက်မှာအာမဖြစ်ဘူးသူညံ့သိကောင်းတဲ့ပုဂ္ဂိုလ်ဆိုတော့သူတည်းဆင်ပြေတာအခုကိုယ်တည်းဆင်ပြေတာကသူကတန်တန်ဘာသာသင်္ကေတပဲရှုမှတ်ပုံလို့ပြောမှာပါအဲ့ဒါကိုယ်တည်းဆင်ပြေတာပေါ့နော်ဒါလည်းပဲရှင်များဒါပြမထနဲ့စာရှုအာနာပါနာဆင်ပြေတာပါပဲရပါတယ်ခြိုက်တာနဲ့မှဒါတင်ယူတင်စင်ရတာအစားဆုံးတင်ပြီးတာနော်မတင်ရင်လည်းတင်မယ်တင်ရင်လည်းတင်ပဲအတင်ရစားဖို့ဗျာနော်ဒါပေမဲ့တပတ်မို့တပတ်တော့ကြိုက်သွားမယ်ထင်ပါတယ်ကမ္ဘာ40ရှိတာမှာ40သလုံးမကြိုက်ဘူးဆိုရင်တော့ကတင်းတူမရှိတော့ဘူးဆိုလည်းမတတ်နိုင်တော့40မှာတပတ်ပါတော့ကြိုက်လိုက်ပါနော်ဘာဘာကြိုက်နေတော့ကိုယ်တော့မပြောတတ်ဘူးပေါ့နော်အញ្ញမို့တခုခုတော့ကြိုက်မှဖြစ်မှာပဲတမာတိရပြီးတော့သူကစေတဝိသုဒ္ဓိခေါ်တာပေါ့နော်စိတ်နဲ့တန်ရှင်းစင်ကြယ်မှာတေတိဝိသုဒ္ဓိ
ငါဆိုတဲ့အတ္တကိုဖွာလို့ရတာစိတ်ကမတန့်ရှင်းဘူးမစင်ကြဲဘူးတမာတိမရှိစငါဆိုတဲ့အတ္တကိုဖွာလို့မရဘူးတဲ့အဲကြောင့်တပားလို့တော့ကိုင်မှာကိုရအာမကိုက်ဘူးမကိုက်တဲ့ကိုက်ပြန်မကိုက်နိုင်ဆိုတဲ့ကိုကိုက်ခိုင်းရမှာပဲနော်အဲဆိုရင်ဓကမတန့်အကျက်ရှုပုံစီစဉ်လေးလေးခုရှိတယ်ပေါ့နော်အဲ့ဒီလေးခုတည်းကဥစဉ်တို့ရှုပုံရှင်ဒီတစ်ခုစီကိုပြန်လေ့လာမှာပေါ့လေဒါကတော့ဒုတိယပိုင်းကြရင်ဒီလိုသင်ပြပေးပါမှာပေါ့နော်အဲကြောင့်အားလည်းမငယ်ပါနဲ့အေးတရားတွေဒီငါလည်းနားမလည်သေးပါဘူးပါရီပြောမှန်းလည်းမသိဘူးဆိုပြီးတော့စိတ်တွေရောတာမျိုးဖြစ်တတ်ပါတယ်အဲသင်တန်းတက်တဲ့လူတို့တော်များကြုံခဲ့တယ်ပေါ့နော်ပြီးတော့နားမလည်ဘူးဘယ်စားမှချက်ချင်းပြောချက်ချင်းနားလည်းတော့ရှိပါခန္ဓာကြောင့်ပြောတဲ့စာမှမဟုတ်ဘူးပစ္စည်းကြောင့်ပြောတဲ့စာလည်းဒီတိုင်းပဲခက်တာဥစဉ်တို့ဝါသနာကိုဝါသွားတာတော့ရှိတာပေါ့နော်လောကီအာယုံကမ္မဘောကိုတိကျနေကြမလို့စိတ်မပါလဲပဲစိတ်ကိုပောင်းလို့တယ်ဘာဖြစ်လို့လဲជីវွားချမ်းသာမဆိုသိနေတာဟုတ်ပြီအေးဒီတိုင်းပါပဲဗျာသန္တရာជីវွားချမ်းသာမဆိုသိထားရင်နားမလဲတာကိုလည်းနားလည်အောင်ကြိုးစားကြည့်ပါတစ်ခါမရနောက်တစ်ခါပေါ့နောက်တစ်ခါမရနောက်တစ်ခါပေါ့လောကီစည်းစိမ်ဥစ္စာကိုရှာတဲ့အခါမှာတောင်းပန်ဒီတစ်ခါမရနောက်တစ်ခါနောက်တစ်ခါမရနောက်တစ်ခါရအောင်ကြိုးစားသေးတာပဲတဘွားစာလေးတည်းအတွက်တောင်မှမရမကကြိုးစားနေသေးရင်သန္တာတစ်ချောင်းကိုသုံးလို့ရမယ်ပညာတစ်ခုကိုသင်ယူတဲ့အခါမှာဆိုရတော့ကောင်းစီခြင်းပါလေနားမလဲလို့လို့ပြောရမယ်ဆိုရင်တော့ဘယ်ဟာမှနားလဲမှာမဟုတ်ပြောတာနဲ့ချက်ချင်းနားလဲဆိုတော့ဆဲတာတစ်ခုပဲရှိတယ်အမောပစံကြည့်ဆဲတာနဲ့တန်းနာလိုက်တာသွန်းကျင်တာဟုတ်ကောင်းတာပြောကြည့်ဣစီကလဲကလဲနဲ့လीဘာပြောပါလဲအေးအဲ့ဒါပဲကိုယ့်ရဲ့ကျင်လဲရကိုကိုယ့်ရဲ့စိတ်ကပေါ်ပြနေတာကောင်းတဲ့နေရာမှာကျင်နေခဲ့တာမဟုတ်တဲ့အတွက်မကောင်းတာနဲ့သိရင်ကြီးရမယ်ကောင်းတာနဲ့ပြောရင်လीတခါမှမမြင်ဘူးတဲ့မျက်နှာမျိုးသူ့ရဲ့ရုပ်မှာတွေ့လိမ့်မယ်တနာစရာကောင်းလိုက်တာအာမျိုးအေးခုနပြောသလိုပေါ့ဆဲကြည့်လေအိုးမျက်နှာညီမြန်းပြီတော့လေအခုပဲတတ်တော့မလို့လို့အခုပဲစားတော့မလို့အခုပဲဝါတော့မလို့လို့နားလဲတာနားလဲတာမဟုတ်ဘူးငါမင်းကိုနောက်တာမင်းနောက်တာမဟုတ်ဘူးငါ့ကိုတကယ်ပြောတာဘူးနားလဲလိုက်တာနော်အဲ့ဒါကြောင့်ဦးဇင်းမကိရတာတော်တော်ကိုထူပြောနေပါပြီအဲကြောင့်တရားကိုနားမလည်ဘူးဆိုတော့လက်မလျှော့လိုက်ပါနဲ့တရားတဲ့အရာကိုလုပ်တာမဟုတ်တော့နားမလည်လေ no နားလည်လေ no နားမလည်ပဲနဲ့လုပ်ရင်ရှင်းပြရပါမလားဆိုနားလည်လာတာပေါ့နားလည်ပြီးလုပ်ရင်ပူနားလည်မှာပူနားလည်ပြီးလုပ်ရင်တော့လွတ်တော့မှာလေဗျာနော်မွေးရပါအတိမဟုတ်တဲ့အတွက်ခက်ခဲကောင်းခက်ခဲပါလိမ့်မယ်ကျိုးစားအထုံးမစံကြနိုင်တာဒီပါပဲเนาะအဲကြောင့်တရားချေခြင်းတော်စင်များနေနဲ့မိမိတို့ဝါရှင်တဲ့စင်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုအကျဉ်းချုပ်ကိုပွားများအထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်ချထင်းထင်းသိမြင်ဘုရားစာရေးတဲ့အရိယသံဃာတော်များမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း Buddha Tadenam Siram Taitetu Buddha Tadenam Siram Taitetu Buddha Tadenam Siram Taitetu Tadu Tadu Tadu
ဉာဏ်ဒီဉာဏ်ကအာနုဉာဏ်မှာစိတ်ချမ်းသာခြင်းစေ